야, 그래요. 하이. 그야, 전세 이게 사운드야. 나무 있으래. 하이. 오나가 대롱네 그만이네 말이야. 진짜 대박해. 누가로 아이디네 장미가래 누가리리야. 아이디로 내놈 뒤에 너. 엄마 방 오자 명나이. 사아로 누가. 에 사아리로 뭐. 에 아, 这个是什么呢？什么？什么的？反正那那里不呀？那这边那边呀，全部是的。哎，机关什么的，咋办？我们那弄哪里？哦，这都快弄完，弄的，弄弄好了。我们那弄那个地哪个不中？那地也贵，那地啥的不呀？哦，这都快弄，都要几步的呀？地呀，哪地啊？都来交流下来。 我都会用，都会用，都会用。啊，OK，可以的，OK，接吧嘞。嗨，啊，不一定的，够方便，俺们那路上走的了。啊，不一定，不一定。啊，那种我哪里有？不一定，你明白吧？那我说，cameraman，那我们接吧嘞。好的，我自己都用。是的，自己都用那么多，自己的三八万的么？cameraman，cameraman。 你都不会，你都不会，你干嘛？你都不会，哈哈哈哈哈！给。这边的话，平常呢，起码我比如一口气吃的话，大家不就不要话来对了吧？今天我心里也碰着条比如啊，比如也没说，把啥干掉嘛嘞。 哦，今朝路嘛，我比如加些嘛，好吧，今朝路前两段过，今朝路program assistant的库加嘛吧。那才加嘛，光开的嘛才。今朝安开吧。没那么样，安开的啦。啊，我爸是这么样嘛的鬼。李老爸爸，今朝路，俺的妈还没有营养，多多的照顾他吧嘞。今朝路啊，俺路有得要吃的，所以营养哦。 บอลลูมิวชอบเดสวาลีโอใช้กูปีรอมาจันทร์ทันทาปีรอปีเตะกูพยายามปีรอชาปีอะไรวะอันนี้จะเหรอจันทร์รู้ว่าเลยลูกตะเคียนเตะชอบเดสวาลีโอไปใช้กูไปเลยไอ้รู้ว่ามันสั่นเต็มอยู่อะทุกทีพี่น้องไอ้มหามีเอ็นยูรู้ว่ามันสั่นเต็มมาเอ็นรู้เลยตัดที่สีว่าเลยสวยลูกเดียวร้านนี้ว่าเลยตัวเรียนยาเรียนทวีตัวอะไรเว้ยฮะ บ้าโอ้อะไรลูกอะคู่เชนี่ชินี่ดีละโอ้ตู้ประตูเล่มเดียวอืมอู้ว่ามีอะไรกว่าที่มีว่าบ้าเว้ยโอ้ดอมีที่มีใจอะดอมีอยากจะบ่ตัวกูรู้มีสิ่งรบ้าโอ้ส่งตัวไปบ้าเนี่ยไอ้เอ็งนี่มาโอ้ยนัวรู้อุลัยนี่ส่งทักเก็บบุเลยไอ้ลูกเอลุ่มลุ่มมาสุรุ่มมาอู้ว่าลากาจูบีเกล้าเนี่ยถ้าไม่ดูเรื่องนี้ไม่นี่ตัวเนี่ย น้องที่มันเลี้ยงเจ้าไอ้ลากาพี่ยังไม่รู้ลูกก็ทั่วตัวเราเลยอืมนี่ยังสาวกูกูสิบปีแล้วยังไม่เปลี่ยนพ่อเลยอืมก็อุ้มยามองเนี่ยกูรู้กบิจามาลุลุงนี่บ้างตุ๊บีรอจะชอบคนนี้ดีเลยอืมตุ๊บีรออ๋ออุ้มมองยี่สุดเลยยิงหน้าจำเราได้เดียวนี้ตัวดีดีตุ๊บีรอเราหนาวสมบูรณ์ทำไมถึงคุณลองมีเนี่ยพามีอะไรตัวมีเอ๊ะอ่ะพ่อ ดีเอ็นเอ็นเป็นรูปแบบอะไรดีเอ็นเอ็นมีตาสุริยาเป็นรูปแบบอะไรบ้าหรอไอ้ดีเอ็นจีเอ็นลูกน้อยบอกว่าไอ้เนี่ยมีตาสุริยาอเมริกันโซเชียลอะไรกว่าไอ้มีตาสุริยาอารมณ์ปงสันเดียวสิเนี่ยส่งมาบ้างจ้าเลยแต่ชัวร์พี่รู้เลยอัตตะขันรู้พี่รู้ไหม บอลลูอัตตะขังเงี้ยบาลีดีจามดีอยู่ที่มีเอ้ยเลี้ยมยานี่กว่าอัตตะขังรูปยูร่าเว้ยตัวมาคลีเดียวเชียร์เลยไอ้คลีวโรไอ้เอ็งยาทำมิจเดียวกว่าขอบิทเวพีตัวรูปยูร่าเว้ยเอ้ยไอ้คลีอะไรกูใช่ไหมเบี้ยงเลี้ยมดีบอกที่มีเอ้ยที่นิวเปียนาเดรุเรตข้ามันจามิวอ๋อแล้วอัตตะขังยังใช่ไหม ป้าเบลยังไงป้าอยู่อาเปียนตัวนี้เลยอยู่อาเปียนตัวนี้เราพิจารณาสูบอะไรไม่ได้เลยบ่อืม
ဒီအင်းကြီးမှာသူ့လူမျိုးမနေအောင်မရှိတဲ့ချိန်မှာဘာထင်းသိမ်းနေရတာလဲဒီနှစ်ခါဆိုတော့ဈေးတုတ်ဖြစ်ပါတယ်အော်တမန်နှစ်ကတော့ဒီမှာဟိုတယ်လားဘာလားဖွင့်မယ်ဆိုပြီးတော့လာငှားတယ်လေအဲ့ဒါဘာငှားလိုက်တယ်သူ့လက်ကြေးကြောင့်ဖွင့်နေမှာဟိုတနှစ်လောက်ပဲငှားပြီးပြန်ဖြတ်ပြေးသွားတာပဲမောင်ရင်တို့ဒီအင်းကြီးမှာနေမယ်ဆိုရင်တော့အဆအဆရာသတိထားမယ်နော်တခုလိုလေဆိုရင်တော့ဖုန်းထုတ်လိုက်ပါဟုတ်လားဟုတ်ကဲ့ခုလိုကျွန်တော်တို့ကြေညာလေးကိုရှင်းပြပေးတာဒီလိုကြည့်ညိုင်းတင်ပါတယ်ဟိုနောက်တစ်ခုတော့ထပ်ပြီးကုညီပါဦးခုနကလေးပြောတဲ့အဆောင်မြောင်လေးဦးမြောင်မောင်နဲ့ဦးအောင်ကြည်စားဦးမောင်ကြီးဦးမောင်ကြီးအဲသူတို့မြောင်ရဲ့လိစာလေးနဲ့ကျွန်မရနိုင်မှာအော်ရပါတယ်ကျွန်တော်ရေးပေးလိုက်ပါမယ်ဟုတ်ကဲ့ပြီးတော့အင်တော်လေးရောဟာပြည်ပြည်ဝယ်ရင်တော့ပြည်လေးဒါလေကျမတို့ပြန်ပြပါမယ်။အကောင်းပါလေ။အကောင်းပါလေ။ကျေးဇူးအများကြီးတင်ပါရပါတယ်။ခုပြပေါ့။ဘူပြန်လိုက်ပါဦး။ဒီနေ။ဟုတ်ကဲ့။ခုချိန်မှာတော့ကျွန်တော်တို့အဖွဲ့ကြီးဟာအလွန်နမေကြော်နေတဲ့မဟာညာရှင်ခြံကြီးတွေကိုရောက်ရှိနေတယ်။ခုမြင်နေရတဲ့အိမ်ကတော့မဟာမြိုင်အိမ်ပဲဖြစ်ပါတယ်ကြည်ရတာလည်းအလုံးချောက်ချောက်ကောင်းကဲပစ္စည်းတွေအကုန်လုံးချကြမယ်睡别来红嘞，俺那弟弟在那表着呢嘛。给，大家大家大家，把皮鞋带下没？来啦。把你皮鞋的裤带上来了。干嘛？干嘛不？给，这个，咱李总啊，对完了。来吧。来吧。来了。来来来，来来来来。哎，你来这里。马猪兵。会比比。我抱了会比，这不来，俺现在没人了。俺家里。哦。妈的，干嘛呀？把妈妈别跑。妈妈他们今天过来吗？哎。嘿，哪里？哪里？哪里的家嘞？大伯，妈妈去，来来来。အခန်းလေးတွေတက်မှတ်လိုက်ကြအောင်အဲ့တော့အမကလေဒီလှေကားအောက်ကတောင်အခန်းလေးမှာအမနေလိုက်ပါနော်ကျွန်တော်ကဒီအမနဲ့မြင်းချင်းဆိုင်အခန်းမှာကျွန်တော်ရှိမယ်ဒီခန်းမှာကျွန်တော်နေမယ်မိန်းကလေးနှစ်ယောက်ကအပေါ်တက်ကဟိုဘက်ခန်းမှာနှစ်ယောက်လုံးပေါင်းပြီးတက်ခန်းနေလိုက်နော်အောင်ငါလည်းတက်ခန်းနေမယ်အဲ့ဆိုငါလည်းတက်ခန်းနေအာမင်းတို့နှစ်ယောက်ပါလေမင်းတို့ကခွဲပြီးနေလို့မရဘူးမင်းတို့ကညဘက်ကျလို့ရှိရင်အယုတ်ရအတန်ရောပြန်တက်ရမှာအဲ့တော့မင်းတို့နှစ်ယောက်ပေါင်းပြီးတက်ခန်းထဲမှာအတူနေမှဖြစ်ပါလားဟဲ့အဲ့ဆိုညချင်တိတ်မဟုတ်နေဘူးအမေငါမဟုတ်ပါဘူးငါကောပဲကောက
ကဲပါဟောအဲ့ဒါဆိုလို့ရှိရင်ခုလိုတော့ဆက်ပါငါတို့တွေရေပိုးချိုးပြီးခဏနားယူလိုက်ကြအောင်နော်ပြီးပြီဆိုတော့ငါတို့ရေကူးရေးစမယ်နော်အဲ့တော့ဟိုလုံးဆက်ချက်ရေလောက်ထားလိုက်ကြโอเคဟောခဏခဏလေးခဏလေးအမအရေးကြီးတာတခုပါလေကျော်ဒီနေမီဒေတာကိုကြွကျင်တဲ့လူပြီးတော့ကျွန်တော်တို့ဝိုင်းပြီးတော့ကူညီပေးနိုင်မဲ့လူနှစ်ယောက်လောက်ဟုတ်ပြီမရေချိုးပြရတဲ့ဒီနားတဝိုက်နဲ့နေချင်တယ်နော်ဟုတ်ကဲ့ပါကျေးဇူးနားတော့အားလုံးဒီမတော်ကအိုးဒီအပေါ်တဲ့အခါမဲ့ကွာသူတို့ရဲ့မန်နေဂျာရဲ့အခါမှာမင်းတို့နေလိုက်လေโอเคဒီဘက်ကနော်နော်โอเคโอเคတားနေဆုံးမယ်โอเคကျိုးလိုက်မယ်โอเคသူ့နာမည်အလင်းရောင်နဲ့နော်အားလုံးကိုဆက်ဆက်ရရနဲ့ဆက်ဆက်ကြွချင်နေလူပဲအော်ဟိုဟိုလုချင်တာကိုစမ်းမနော်ဟုတ်ပါပြန်ပြန်ဟုတ်မင်းနာမည်အလင်းရောင်ဟုတ်လားโอเคအလင်းရောင်အေးမင်းနာမည်အရာစဉ်းစားရမယ်ဆိုလို့ရှင်မင်းကလမ်းပြလို့ဘုံမကောက်ဘူးมีทัวร์อ่ะสั่นเนี่ยสั่นอ๋อโหยามาเลยโกส่วนไอ้คนจะโหไปอ่ะอ๋อละก็บ่ป่ะเนี่ยเดี๋ยวเอาล่ะยังไงยังไงอะมันตู่จังก็โผล่ออกมาบ่ไปหรอกง่ายอยู่แม้มีคณะคณะเป็ดหรอกโหบูกว่ะฮะดีกว่าผมเม็ดส่งโปอ่ะโหได้อ่ะมาแกดีซะบ่ไปหรอกแกๆๆเอาล่ะเนาะเอาล่ะเนาะแกๆๆๆๆย้ายคุยซะจ๋าแมเนาะโอเคซะเลยสินี่ปรมาสงฆ์ตัวมาดีเงินโหอ่างละกูได้เนี่ยเนาะเนี่ยมาไงผมจริงๆเออแล้วตรุเนี่ยลงไงเอลิซ่าดิโหตู่เปล่าทาไปตาอ่ะตู่ไล่ปัดเลยไปอโกสินดีเนาะอ๋อตู่มาเปล่าทาได้ไปเลยเนาะตะมาลงยาอีเอาพี่ก็มาโหมาน้ํามาไล่ละกันดิโหไซต์ตองนี่ซีเซียนชื่อบ่แหละอะมาดีมาเดียวแค่นี่แกเป็นซีเซียนมาบ่ฮู้ดิโหน้ํามาไล่ละกันเลยสระดีลูกอารมณ์เนี่ยน้ํามาไล่แค่เมะติบอกล่ะไซต์ตองอยู่อภิมาซีเซียนมาว้ามาจนเสร็จตาเนี่ยเนาะแกๆๆๆต้อมๆๆเอ้ยจ้องเลยนะจ้องเลยนะပိတကြီးအားလုံးမင်္ဂလာပါပြည်ဦးလင်မှာရှိရဲမဟာမြတ်အင်းကြီးနဲ့ပတ်သက်မှုတုံးနဲ့မိတ်ဆက်ပေးချင်ပါတယ်ဦးလင်မင်္ဂလာပါမင်္ဂလာပါဒီပါကြီးဦးလင်နာမည်ဘယ်လိုခေါ်ပါလဲရှင်ဦးလင်နာမည်ဦးမြမောင်ပါဦးလင်အရင်ကဘာအလုပ်တွေလုပ်ခဲ့ပါလဲရှင်ဩအရင်တုန်းကမြင်းထုံးတဲ့အလုပ်ကိုလုပ်ပါတယ်အခုတော့ဘာလက်ရှိဘာအလုပ်လုပ်နေပါလဲရှင်အခုကတော့ကော်ပီကန်ကိုစောင့်ပါတယ်ဟုတ်အာမဟာမြတ်အင်းနဲ့ဦးလင်ဘယ်လိုပတ်သက်ခဲ့ဆိုတော့ပြောပြပေးလို့ရမှာမသိဩကြပါလေဒီမကြီးရပါပြန်ပြောပြရရင်တော့တော်တော်ချက်သိမ်းထဖို့ကောင်းပါလေတမီးရေလေဒီကော်ပီဂျာမမလုပ်ခင်မဟာမြင်းမင်းပါအလုပ်တော့ရှောက်ညဆောင်လို့ပေါ့နော်အလုပ်စီရင်လည်းကောင်းပါလေရစားကိုတလတော်မှကြိုးပေးထားလေဦးရလေခြံဆောင်ဆိုတော့ခြံကိုလှည့်ပတ်ပြီးကြည့်ရတာပေါ့တမီးရေအဲ့ဒီချိန်မှာမျိုးခေါင်းနိုင်ကမျိုးတွေထွက်လာကိုတွေ့ရတယ်အဲ့မျိုးဘယ်ဟာထွက်တယ်လဲဆိုတာသိကြတာနဲ့အင်းရဲ့ဝင်မျိုးဘူကြီးအကုန်ရှောက်ကြည့်တာပါလေပြည်မျိုးဘူတွေမှာလဲဘာမျိုးမှမတွေ့ဘူးအဲ့ဒါနဲ့ဒီခေါင်းနိုင်ကထွက်တဲ့မျိုးကဘယ်ဟာလာတယ်လဲဆိုတာသိကြတာနဲ့ဝီကလေးမြကင်းပေါ်မှာပလက်လန်ပြီးအိတ်အဲ့ဒီအချိန်မှာပဲအဲ့မျိုးတွေကပြားလက်ကြီးရောဖြစ်ပြီးရောမကောင်းဆိုးွားတစ်ကောင်လို့ပဲလူရှူရာလေဦးလေးရုံထားတာပေါ့ဘယ်လိုမှထားလို့မရဘူးဒီမကြီးရေအဲ့ဒါနဲ့အဲ့ဒီမကုံးဆိုးကောက်ကြည့်ရလေဦးလေးရှူတဖြည်းဖြည်းဖြည်းနီးလာအဲ့ဦးလေးရုံလာပေါ့ဘယ်လိုမှရုံမရဘူးအဲ့ဦးဘုရားဆောင်ဥွတ်တာပေါ့နော်ဘုရားဆောင်ဥွတ်ပြီးရုံတော့မှာပဲရုံလို့ရတယ်တမကြီးဦးလေးရက်တော့ထားလို့ထင်အောင်ထင်မှဖြစ်တာမဖြစ်နိုင်ဘူးလားဟုတ်ဦးလေးရက်မတော့တတ်ပါဘူးဘုရားတရားသမားပါမြတ်စွာဘုရားရှိခိုးတယ်မင်းဆိုတရားထိုင်တယ်အဲ့ဒါကြောင့်ထင်ရင်ထင်မှမဖြစ်နိုင်ပါဘူးသမီးဟုတ်ကဲ့ပါဦးလေးအခုလိုဖြေကြားပေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ပါတယ်အခုဦးမြမောင်ကမဟာမြိုင်အင်းကြီးနဲ့ပတ်သက်ပြီးတော့စိတ်ဝင်စားစရာအကြောင်းတွေပြောသားပြီးရဲ့နောက်မှာနောက်ထပ်ဘလို့စိတ်ဝင်စားစရာအကြောင်းတွေပြောပြအောင်မယ်ဆိုတော့ဆက်လက်ကြည့်ရှုကြပါအောင်ရှင်ကဲကိုရလားရတယ်ရတယ်ကောင်းတယ်ဟဲ့ဘာဖြစ်နေရလဲဒါဘလို့ဖြစ်နေရလဲအာနေလောက်ဒါမဟာမြန်ချမဟုတ်ကော်ဖီကျန်တိမ်သွားမလားနောက်တစ်ရက်သွားမယ်နေနေနေကဲကဲကဲသွားရအောင်သွားရမယ်ကျေးဇူးပါပဲနော်ကဲအဆက်ရမယ်နော်ဟောနောင်နောင်ရေနည်းနည်းလေးချက်လိုက်ဟုတ်ပြီနည်းနည်းလေးချက်လိုက်ရပြီရပြီโอเคကြိုက်ပြီကဲစမယ်နော်အားလုံး ready okay စောင်း ready လားစောင်းready okay ho bi ya bi camera ready ready 5
4, 3, 2, 1, action. Brother Ji, alo mingla ba. Aku pian u ne ma shi de Mahamyan engine ne patat khe bu tu to u ne mai set pe chin ma shin. U le mingla ba. Mingla ba tini. U le name blue kho ba le shin. U le name maung ji lo kho ba de. U le yin ya ba lou de lou khe bu le so pya pya pe lo ya ma mi de. U le ya sit ta. Tat jat ji bwa ne nyin sa yu khe ba de. Oh, u le ya tat ma lo ta bo. U le di Mahamyan engine ne blue patat khe bu de so pya pya pe lo ya ma. ဦးလေးတို့ရန်သူစခန်းကိုတင်းတော့ရန်သူအလောင်းကြီးချားထဲမှာရပောင်းများစွာအိတ်ခဲ့ဘူးပါတယ်။တင်းញိုင်းကုန်းလိုဟာမျိုးမှလည်းတယောက်တည်းကင်းဆောင်ခဲ့ဘူးပါတယ်။ဒါပေမဲ့မကြောက်ခဲ့ဘူးပေါ့။မဟာမြင်ချန်ကြီးတွေကိုရောက်တော့တခါမှမကြောက်ဘူးတဲ့စိတ်နဲ့ကြောက်ခဲ့ဘူးပါတယ်။ Oi, ဒီမိုင်းပါဆက်မရ။ဩ။အဲ့ဒီနေ့ကပြည်ကြုံခဲ့ရတဲ့အဖြစ်ပြက်တင်နဲ့သူရှင်နှမ်းမှာခံစားချက်တွေဘယ်လိုမျိုးဖြစ်ခဲ့တယ်ဆိုတာဟာလေးပဲအဲ့ဒါလေးဆက်မေးလိုက်လေဟုတ်ဟုတ်နော် Okay ရိုက်မယ်ဆက်ရိုက်မယ် Okay 5 4 3 2 1 Action ဘလို့ကြောက်ခဲ့ရလဲဆိုတာပြောပြပေးလို့ရမလားဦးလေးအဲ့ဒီအိမ်ထဲကိုစားလဲရောက်တော့စက်သိန်းဖြန်းနဲ့ထားမိတယ်ဦးလေးစိတ်နဲ့ကိုယ်လဲမကတ်တယ်လို့ပဲသမီးဦးလေးဦးသူတက်ရောက်ကအမိတ်ပြီးခိုင်းနေသည်လို့ပဲအဲ့ဒါကိုခံစားရတယ်ဦးလေးရစက်သားဆိုတော့ဂီတတို့တချင်းတို့လေဝါသနာမှာပါပါဦးသမီးရဲ့အဲ့ဒါပေမဲ့တချင်းတစ်ပုဒ်ကိုငင်းနေပြီလေအဲ့ဒီတချင်းကလည်းမိမတယောက်ကခလေးတယောက်ကိုချိုးသိတဲ့တချင်းမျိုးသူပြီဦးလေးရအဲ့ဒီအင်ကြီးလေးကိုရောက်တော့အဲ့ဒီအင်ကြီးလေးကိုရောက်ဖူးနေသလိုပဲအဲ့ဒီအလှေကားတိုင်းဦးလေးအပေါ်တက်သွားတော့ဝေယနာနားလေးရောက်တော့အဲ့ဒီလယံဝယံနာကိုဦးလေးတက်ရင်မတက်ရမြည်အဲ့ဒီအချိန်မှာလမ်းဖြတ်သွားတဲ့မြင်းလေးဆရာတယောက်ကလှမ်းပြီးသတိပေးလို့ဦးလေးသတိရသွားတယ်မမို့ဆိုခုံချမြင်မှမသိဘူးသမီးရဲ့ဦးလေးကိုဘလို့အရာမျိုးကခိုင်းနေမှမသိပါဘူးသမီးရဲ့မြင်ရတဲ့အရာမျိုးဆိုရင်ဦးလေးမကြောက်ဘူးသူဒီကိုယ်ဒီတက်ရဲတယ်တည်လဲတည်ရဲတယ်တက်လဲတက်ရဲတယ်အခုတော့ဘယ်လိုအရာမျိုးကမသိတဲ့ဟာဦးလေးကိုလွှမ်းမိုးထားမှမသိဘူးအဲ့တော့ဦးလေးနဲ့ကြောက်မဆက်ပါဘူးသမီးရယ်ဦးလေးလည်းကြောက်ကြောက်နေပဲအဲ့ဒီအိမ်ကြီးကထွက်ပြေးခဲ့တယ်ဦးလေးရဲ့တွေ့ကြုံတွေကိုပြပြရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်ကောင်းပါပြီသမီးရယ်ရဲရင်နဲ့တက်မတော်သားကြီးရတာမဟာမြန်အိမ်ကထွက်ပြေးရလောက်တဲ့ဒီကြောက်တယ်ဆိုတော့ဒီအိမ်ကြီးကအရန်ကိုစိတ်ဝင်စားဖို့ကောင်းပါတယ်ရှင်နောက်ထပ်ဘလို့စိတ်ဝင်စားစရာတွေကောင်းနေဆိုတော့ဆက်လက်ကြည့်ရှုကြပါအောင်ရှင်ကဲကဲရပါပြီကဲမောင်ကျေးဇူးအများကြီးတင်ပါတယ်ဗျာအခုလိုမျိုးကူညီပေးတာနော်ကျေးဇူးအများကြီးတင်ပါတယ်ကဲကျန်တဲ့လူတွေအကုန်လုံးပစ္စည်းတွေသိမ်းမယ်နော်တို့တွေဈေးဘက်ကိုခဏသွားကြမယ်ဟလားโอเคနော်ပစ္စည်းတွေအကုန်လုံးသိမ်းလိုက်ကြတော့ဟဲ့မင်္ဂလာပါမင်္ဂလာပါသမီးအနည်းနာမည်ကိုပြောပြပေးပါဦးအနည်းနာမည်ဒွန်မြင့်လို့ခေါ်ပါတယ်သူရဲ့အနည်းခင်မွန်နာမည်လေးကိုလည်းပြောပြပေးပါဦးရှင်အနည်းခင်မွန်နာမည်ကဥအောင်မြတ်လို့ခေါ်ပါတယ်အနည်းယောက်ျားဒီမဟာမြန်အိမ်နဲ့ပတ်သက်ခဲ့ပုံလေးလို့သိရပါတယ်။အနည်းယောက်ျားရောအန်တီရောဒီမဟာမြန်အိမ်နဲ့ပတ်သက်ပြီးဘာအမြန်တူတူကြကြပြောပြသွားမှာရှိလားမသိဘူး။ပြောပြသွားတာပေါ့တနည်းရယ်။အန်တီယောက်ျားလေအဲ့ဒီမဟာမြန်အိမ်နဲ့ပတ်သက်ပြီးသူ့အတွက်အမှတ်တရကိုဖြစ်သွားတာတနည်းရယ်။အန်တီယောက်ျားလူရွတ်လေအရက်ကလည်းတအားတောက်တာဘာလို့မှအကြောက်နဲ့ရှိရလူမဟုတ်ဘူးတနည်းရယ်။တနည်းကြတော့သူတို့တငယ်ချင်းတွေအလောင်းစားလုပ်ကြတယ်။ဘလို့အလောင်းစားမျိုးလဲအန်တီ။ဘလို့အလောင်းစားမျိုးလဲဆိုတော့ဒီချိုင်းထဲမှာမိုးလင်းမောက်နေနိုင်တဲ့လူကိုတတောင်းပေးမယ်။မနေနိုင်တဲ့လူကတတောင်းယူရမယ်ဆိုပြီးသူတို့အလောင်းစားလုပ်ကြတယ်။အဲ့ဒီအလောင်းစားမှာဘယ်သူနိုင်သွားလဲ။အန်တီယောက်ျားညလည်းကြောက်လေအရက်တွေကိုမူးအောင်တောက်။လက်တစ်ဖက်ကလည်းငှက်ကြီးတောင်ဓာတ်ကိုကိုင်း။လက်နှစ်သမီးကလည်းတစ်ဖက်ကပိုင်လို့အခန်းထဲကဂရင်မမဝင်အိတ်တော့တာပဲသမီးရဲ့။တရေနှိုးလို့သူကအပေါ့သွားမယ်လဲကြိလိုက်တော့ခြံထဲကမြက်ခင်းပေါ်မှာရောက်။အဲ့နဲ့ငှက်ကြီးတောင်ဓာတ်ကိုဆွဲ။တခြံလုံးသူကပတ်ဆဲတော့တာပဲသမီးရဲ့ဒေါသတွေဖြစ်ပြီးတော့အိမ်ထဲကိုဝင်မဲ့ဆိုတော့တကားကြီးကိုတွန်းဖွင့်လိုက်တော့လေနိုင်ရမှာပွေးနဲ့ရေးထားတယ်ထွက်သွားဆိုရက်စလုံးကိုမြင်လဲမြင်ရောသူကကြောက်ပြီးတော့အိမ်ခြံထဲကထွက်ပြေးလာတာပါပဲတမီးရဲ့အဲ့ဒါနဲ့ပဲအန်တီယောက်ကြတပေါင်းယော်လေရလေအဒီဖြစ်ကလည်းတပေါင်းချူလဲပစံမနှဲဘူးလေတမီးရဲ့အန်တီယောက်ကြဆုံးသွားတာဘယ်နှစ်လောက်ရှိပြီလဲအန်တီယောက်ကြဆုံးသွားတာဆိုရင်တော့အစ်စ်9နှစ်လောက်ရှိသွားပါပြီတမီးရဲ့အဲ့ဆိုရင်ဒီဖြစ်ပျက်ကရောဘယ်တော့လောက်ကကျုံတုတ်ပြရလဲဒီဖြစ်ပျက်ကလွန်ခဲ့တဲ့10နှစ်လောက်ကပေါ့တမီးအခုလိုဖြစ်ကြရတဲ့အနည်းကိုကျေးဇူးများရတယ်မှာကျေးဇူးတင်ပါတယ်အန်တီရလည်းကဲဘယ်လိုမြင်လဲကျွန်တော်အမြင်ပြောရမယ်ဆိုရင်တော့စိတ်ပညာအရပါဗျာ
Jauh duri mah, tuan aku kira ya, cakap sih lain sura, sih dah bida ya. Tuah Thailand cakap sih agak ni ni ada buat jauh tuah bisu loh sih. Di luar ya kan agak ni bila di cakap sih lain sura, tu luar ni aku cuit lah. Aro, alam yo sih ni ni aku luar juga jauh lah bila di cakap sih lain ni, buat dua minit kah mah. Alam yo jodoh ya, jadi pihangan ni cara biuru, sih ni pihat orang biuru. Alam yo kan sah jadi kan sah ya dek. Rasu ini, dia yang kat luar muka dah lumiu, cukup kain dah lumiu pilih dah dia. Oh, ada orang jadu ye di pada ye yang solusian nanti inspiration mau ya, tuah hubu yang kan sah jem mau. Oh, alu ni ada jadu kujau di solusian, tu dia juga di bawah ini jenguk tu cipiro, di ni apa perlu pihak juri pihak ni, bahari pihak ni sebab tuah sekunya mana biro pompa jadu hamiwa luar mana pilih pihak sih de. Oh, belum yang pihak dah le, di luar yang lah solusian le, alu ni tuah sekar. Kanzalah, adik kanzalah harga yang itu tiga sebelas pun tahu lekang jalan sih, tuah alu mewah tuah tuah alu mewah pula. Oh, jono biar umah biar macam solusi, jono yosin mina mina media sih le. Oh, mina mina video tiga orang le, yosin tiga orang le, bodoh le tiga orang le kang jalan sih. Tuah sekarang terkang oh, tuah bukan biro kanzalah, kanzalah biro tiga orang jalan, tiga orang le kang mana di sekarang bukan tuah biro solusi, tuah lu ye nego mula sih biar tuah biro di sekarang sih gua terkali gua bawa tuah le. Alu, pihak ni juga pihak dah lu betul betul tahu tunggat. Alah soin lo, ia tu mario ke, ia mubi pihak soin, ah ia jang pihak lu biar mana. Cuma lo alu bermian eh, ia jang na boleh, jadi lo alu jang biar lo, alu pihak dah tenar eh. Tapi dia tu mario. Dia tu mario, tu ye sejak mana tu mian lah, di migo kau na yang ni biar migo ni cuala lah tu mian ni lu biar eh, tu ah pihak ni je yang nak cari sih, tu pada mana cakap jaro. Tu lain siapa lah, sebab ini ni yang ni biro, pihak dah hubungi, nampak miao kan ni sih deh. Di miao kan ni yang ni biro, tu kuku bawa, langsung biro di migo terdahulu le pihak ni. Nampak tu kuku ajaran tu luar, di dia ni baik tengah ni kajar oli. Tu si magu ah, tapi ni pihak ni tu, jangan tengah lor bia, tu tengah tengah mah pihak dah luar. Si ka, caw caw lah, yang ni lah ni kajar oli. Di luar biro pihak lah deh le. Suai suai biro tu datu lah ni luar ni, biro tu sih. Lah barai lumiye ne, ceru biar aku ini mana barai mana kerja, peluzi tu lumiye pada, no, aje mah, lalu lumiye aku, pelak betul, yang ada ane ne, ye ji de, cung ne, cebu bo, ini mana madu pihane, tapi biar mah madu jono lumiye aku, alu ni dia lumiye, jono lumiye aku, jono lumiye aku, tu hamil bo, no, ceru alu lumiye pada dulu le, tena hari aku, aku tu pun lumiye je ne, mah, kerana, ceru alu ni. Shubau kan ni le, jono jadi entah aja, ada belum belum ni. Itu tu, mana yang lebih dulu? Oh, ada aja di luar. Dah kan aku ya tu biar move. Oh, luar kan aku surat tu ah di, kena biar dulu. Sido aja nak khamale, no memo biar, no pilih mana kita nak khamale tu jadi entah le. No biro, oh, ajaan cawan nak khamale jadi entah le. Tuh dah dia sasa ni le. Ada jauh malu, tak ada lagi. Tapi cawan tu ada khamu mah, shoot aja lah baru juga dah le. Oh, itu alu ke sasa ni. Alu alu. Hei. Tapi macam mana? Mau kerja tu macam tu. Oh, mak bawa kerja mana? Ni lah biasa. Kerja tu macam di mana? Di mana? Eh, okey okey. Eh, kerja ni macam kerja ni macam macam. Okey, okey. Tunggu dari subuh dari hari ni, lori lewat aku bawa. Lori api itu kau tiap aku. Tiap hari lewat aku, lori lewat. Pihin, pihin tak terus bawa terus tiap terus terus sejak tunggu subuh kerja. Okay, okay. Kalau dulu bapa saya ingin ubi yang memeh, biar lagu itu sahaja. Okay, kau. Sabi suka memeh. Hi babi, apa sahaja yang kau. Memeh sih bibi sahaja. Okay, kita tu tanya memeh. Pada jalan lomeng ala, semua orang kuyau sini yang ramah hamnya ingin berpisah. Di ini ada solusi. Nampak dia jauh jaga hidup itu dalam mulu. Aku cuma tipenya nene showtime ni aku tipenya macam apa? Negeri masa ni dia pihon biasa ni itu dalam mulu tetapi dia pihon yang lebih dia malah. Ini siapa guci layang? Di ini siapa cama? Banyak dolly ne, kongdang yang lebih sini itu dalam mulu. Ini siapa ramu, naik ramu lama macam? Di bawah cama solusi ni bampin lirik tipen lirik ne. Saya nak suruh dia awal, dia ni yang macam apa? Aku semua nak biar bagi dia lawi bi, so dia ni aku tali dia cik ya.
ရှင်မလို့ဝင်ဝင်ချင်းရင်ဒီဘက်ချမ်းမှာဆိုလို့ရှင်ရက်စက်ရှင်တွေ့မြင်ရမှာဖြစ်ပါတယ်ဒီရက်စက်ရှင်ဟာဆိုလို့ရှင်နှစ်ပေါင်း20လောက်ကဟိုတယ်တို့မဟုတ်တက်ဝမ်ဖြစ်သုံးပြထားတဲ့အကြောင်းမလို့ရှင်နေခြင်းဖြစ်ပါတယ်ရှင်မလို့ဒီကနေဝင်ဝင်ချင်းထိတ်တက်တက်မှာပြောင်းချိုတွေ့မြင်ရမှာဖြစ်ပါတယ်ပြောင်းချိုတို့တားဖို့နဲ့လှစင်တာဖြစ်ပါတယ်ဒီဘက်ချမ်းမှာဆိုလို့ရ
ကျေဝန်နဲ့ဒီချိုးကန်းနဲ့အိမ်တော်တက်ဖက်ထားတာတွေ့မြင်ရပါတယ်။တခြားခန်းတွေမှာလည်းဒီလိုပုံစံမျိုးပြုလုပ်ထားတာပဲတွေ့မြင်ရပါတယ်။ဒီမှာဆိုလို့ရှိရင်စက်တီကုန်း၊မန်တင်ကုန်းပြီးတော့ဒီဘက်ချမ်းမှာတော့ရေချိုးကန်းနဲ့အိမ်တော်တက်ရောက်တာတွေ့ရတာဖြစ်ပါတယ်။ဟေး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 မနမနမလူပြောက်ပြတ်သွားတယ်ဟေး။အေးဟုတ်တယ်ဟေး။ဘာလဲမကင်မရာထဲမှာတွေ့လိုက်တယ်။ဟုတ်လား။ဟာ။နေရာဝင်။ရာဝင်။ဟာဘာမမေ။ဟုတ်တယ်မရိုက်နေတယ်လို့အနောက်ကကျေးဇူးပြုရင်မဖြတ်ပါနဲ့လို့ရိုက်ပြီးရင်တော့ဖြတ်လို့ရရဲ့နော်တစ်ချက်သွားပြောပြီးနော်တစ်ချက်သွားပြောလိုက်ဟေးကွာဘာလို့ဖြတ်တာလဲ။ဟောမင်းမသွားချရဲစမ်းပါကွာဒီကောင်ဒီကောင်တော့မတွေ့ပါဘူးတင်ချပြတ်နော်မင်းမပြတ်လို့ရမယ်လို့နော်သွားချရအေးသွာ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 းဟင်းဟာအကုန်လုံးကောင်းပြီအစဉ်ပြေနေရကွာနောက်ကဘယ်ရလူကဖြတ်သွားမှမသိပြဿနာဟမ်ဟုတ်ကဲ့ပါညာရရအောင်တကယ်လဲအေးလို့လဲဆင်းပြေလားအဆင်ပြေတယ်ကောင်းတယ်အုံတော့အဆင်ပြေအဲ့လူဖြတ်တော့လွယ်လို့ရှိရင်တော်တော်အဆင်ပြေနေပြီမနေ့ရောအဆင်ပြေတာကိုရတယ်ရွှေဘုံလည်းရတယ်ကောင်းတယ်ဟိုဒါပေမဲ့ဟိုသူပြောင်းလို့ရှိရင်လေဒီထက်ပိုပြီးတော့ဟိုစိတ်ဝင်စားစရာကောင်းတယ်ဟို expression လေးအဲ့ဒါလေးပုံနေနေထပ်ပြီးထိုက်ပြီးနော်ကျန်တာအကုန်လုံးအဆင်ပြေနေသိလည်းရိုက်စရာမရှိတော့ဘူးကွာတော့နော်ဟုတ်တယ်တကယ်တမ်းဟုတ်ဟာကောင်းနေပြလာပြီကောင်းပြောပြီးသွားတယ်အေးတခြားပြောခဲ့လားဟာတခြားတော့နှံ့နေရှာလူဆိုလို့တရားဝန်မရှိဘူးအဲ့ဒါငါ့ကိုမရှိအာမင်းရလေအတိတ်ပဲမရှိတာဘာကြီးရောက်ပြောနေခုဒီမှာဒီမော်နီတာနဲ့နေမြင်နေရတယ်လေကွာနောက်မှလူပြတ်သွားတယ်ရှိရမှာပေါ့မင်းတို့ကချက်ချက်ထောက်သွားတာအဲ့ဒါဆိုမော်နီတာပြောင်းခွင့်ကြည့်လိုက်အာမင်းရငါကင်မရာထဲမှာငါတေချာမြင်လိုက်ပါတေချာကိုပြန်ကြည့်လိုက်ကဲအဲ့ဒါဆိုပြန်မောင်းလိုက်ကွာတေချာတော့ပြန်မယ်ဒီမှာကြည့်တကယ်ခုနကနည်းနည်းလေးပဲဖြစ်လိုက်အေးဟိုမှာလို့ကဲဒီမှာမင်းတို့တေချာကြည့်နော်ငါပြန်ရင်းပြန်တေချာကြည့်နေနော်打到没？打到没？对了，那别一百万几，给，那绿毛多吧嘞？那绿毛多少地价的话？绿毛多少嘞？不够啊呗？那地价对了没？别骗人，妈的，来不看？哎呀，把路路钱拿来对了。အလုံးအပောင်းချင်ရရတဲ့တရင်ချက်လက်ပေါ်မှာခြေခံပြီးစဉ်းစားကြတာဆိုတော့ဘာဝဲမြင်မြင်ဘာဝဲတွေ့နာနာဘာဝလူလူဘာလူလူတရားလူအဲ့လိုတွေထင်ကုန်ကြတာလေတေချာစဉ်းစားကြည့်ရင်ဒီရင်ရလူမနေတာလည်းကြာပါပြီအဲ့တော့ပောင်းချင်ရလူတွေကလည်းတို့တွေဒီအောင်ရောက်လာပြီဆိုတော့လာပြီးတဲ့ပါဆက်စုကြတာနေမှာပေါ့နောက်တစ်ခုနေကင်းကြောင်တောင်တေချောက်တေဆိုတာမြင်မှုလို့လားမြင်မှုကိုပြောပါနဲ့ကြားတော်မကြားဘူးရောက်ဘူးလားအေးမိုင်းပြွက်စကားကိုငါတော့သဘောတူတယ်မိုင်းပြွက်တာဟုတ်တယ်စတဲ့ကြောက်နေရတာမကြည့်ဘူးရစားဖတ်နေမကြောက်ပါနဲ့ဒီမှာလူတွေလည်းအများကြီးရှိနေရပဲဥစားနော်တိတ်မကြောက်နဲ့လှုပ်ရှားရှက်ဆက်လှုပ်ဟုတ်ကဲ့ပါမသူတို့တွေကြောက်နေမျက်တော့ရှုပ်မွေ့နေတာပဲအာဒုက္ခပဲမင်းကမကြောက်ပါနဲ့ငါတို့အများကြီးရှိပါThank you.
Tu tu lai? Pe ngaru ba. Pe ya ngaru le. Ah, na na ne kaung chi. Du lo ngaru. Ha kai sa shi du le. Ha. Na kaung yi ma thong yin kaung me kwa. Ma kaung kwa. Chi yin ya bu kaung. Ai ka cha ma paung ne tan ni ma. Ai hote. Ha. Hey. Ni no ba lo ko le. Ka ma sem lo le. Ai le. Aw ma aw ma. Main kle myaw le ni de khan ka ma sem me ha la. Ha. เอ้ยตอนจ้ะไอ้นั่นน่ะบ่ยัดตัวไปบ่ตัวอ่ะตาวินมาเด้องาตาวินเนี่ยบ่าก็หมดเลยฮะบ่าก็หมดเลยเก้ๆๆขนาดนี้บ่นี่นูเกษตรเนี่ยไอ้อินเทอร์เน็ตบ่ยกลาอ๋อนี่นูอ่ะเท่มาบ่รู้นี่จะมาบ่รู้เลยฮะเอ้ยเปียวบ่เฮ้ยไม่คลีดิเว้ยไอ้หยังเนาะลั่วๆเลยไอ้เฉินน่ะบ่งาติงาติเอ้ตรุไอ้เด็ดขาจันนี่ถ้าไม่เลเวลป่ะหมองซ้นอยู่นี่หมองบ่โอ้แม่บ่ล่ะเปลี่ยนน่ะเปลี่ยนน่ะเปลี
ပဲမြင်ဟမ်အခန်းထဲမှာငါတို့ထောင်းလားမထောင်းလားမထောင်းနဲ့ဟမ်ဒါဆိုအထဲမှာထောင်းလို့မရဘူးဝါမှာထောင်းအေးဘယ်ဝါမှာထောင်းမှာလဲဟာဒီတကားဝါမှာပြောတာပါအေးထားလိုက်တာတော့ငါတို့ဒီတကားဝါမှာပဲထောင်းမယ်အဲ့မင်းတို့ခန်းထဲမှာလေလူစပင်းဖားလာကြီးနဲ့တရေကြီးတွေမျက်လုံးတစ်လုံးကြီးနဲ့ရှိတဲ့တရေကြီးတွေလာရင်ဟောတောင်မီဦးနော်တော့တောင်မီဦးနော်လာချောင်းနေနဲ့သွားတော့မကြောက်တော့ဘူးโอเคရတယ်ဒါလည်းသွားမယ်သွားမယ်များကြောင်တော့အာမြေကြီးနဲ့နုံမအော်နဲ့နော်သွားတော့မျက်လုံးတစ်လုံးနဲ့နော်ချောင်းပြန်သွားတော့မျက်လုံးတစ်လုံးနဲ့နော်မျက်လုံးတစ်လုံးစပင်းဖားလာနဲ့မျက်လုံးတစ်လုံးနဲ့ပြီးသွားပြီလားပြီးသွားပြီအားလုံးပြီးသွားပြီခေါင်းလိုက်ပြန်မပြောပါဘူးဆိုလို့ရှိရင်ဒီအခန်းထဲကနေပြီးတော့လေကြည့်လို့ရအောင်အကျိုးတွေအကုန်လုံး join ထားလိုက်ပေါ့ဒီထဲကိုနော် okay okay ရပြီအေးကောင်းဟုတ်တယ်ဒါနဲ့မင်းကမအောင်ဆင်တော့မလားဆင်မှာဘောကွာမင်းရလဲအခန်းတွေအကုန်လုံးဆင်ရမှာပဲလေအာငါဆိုတော့ကောင်းမလေးအခန်းတွေမှာတော့ဆင်တယ်ဒါပေမဲ့ဆင်မပြေကွာအခုနေမူညာနဲ့ပြောနေအဲ့ဒါကပေါ့ပေါ့မှာပဲဆင်တယ်အော်မင်းရလဲကွာမင်းကလေးတွေအခန်းတော့တော့ဆင်လို့ဖြစ်မလားကွာမင်းတို့နေရဲမရက်လိုက်တာကံကောင်းမင်းရလဲမဟုတ်ပါဘွာငါကလည်းစေတနာနဲ့တော့ဆင်စေတနာဟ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 ာမင်းငါလည်းလူရတော့မင်းငါလည်းပြန်ရအောင်တေးကြသွားပြီတေးကြပြီအခုမှမင်းတို့နှစ်កောင်စလုံးကလေအရှိရာစေတကယ်ဖြောက်သွားတော့မှာတေးကြပြီမင်းမကတဏ္ဍာဝအေးဘောကဲဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်ကပုံမလင်းတဏ္ဍာပဲလုပ်လို့မှာခဲနောင်တဏ္ဍာကွာကောင်းပြီတဏ္ဍာအေးနားလေကွာတဏ္ဍာတဏ္ဍာမင်းတဏ္ဍာမင်းတဏ္ဍာအေးနားကောင်းတယ်တော်ပြီတော်ပြီတော်ပြီအဲ့အကြောင်းနေပြောနေတာเนาะနောက်မှဆက်ဆွေးနေဦးလို့တဲ့ကင်မရာစင်တော့ပြီးခါတို့ကြည့်ရအောင် okay အနည်းနည်းရအောင်ဟိုမင်းမကဒီမှာတလုံးစင်ပြီးကင်မရာပူသေးလားရှိရတော့တယ်မှာတော့ရှိရဲ့ဆိုပြီးငါ့ကိုတလုံးထားပေးတာเนาะဟိုထူးခြားတဲ့အခြေအနေရှိလို့ရှင်ငါလည်းရိုက်ထားလို့ရအောင်လေ okay เนาะပြီးတော့တခါရလိုက်ဟိုဒီမှာတလုံးစင်ခဲ့လိုက် okay thank you good night okay okay okay
ငါတော့ညတောင်တော့မကြည့်နဲ့ဘူး။ခိုးလည်းမတွေ့ရဘူး။ကြောင်လည်းမတွေ့ရဘူး။ကဲခေါင်းငုံးပေါ်တခုကြတယ်ဆိုရင်ကြတဲ့ရာအောက်မှာရှိမှာပေါ့။ဘုံမလို့သွားချရဲလုံးဝမတွေ့ရဘူး။ကောင်းပြီမင်းတော့တွေ့လား။ငါလည်းဘာမှမတွေ့ဘူး။ဒါပေမဲ့ကြလိုက်တဲ့တိုင်ကတော့ချိန်ပဲကွာ။မင်းနဲ့လည်းသွားချရဲလုံးဝမတွေ့ဘူး။ဟုတ်။အဲ့လိုအိုက်တာမရတာ။ဩအဲ့ဒါမသိလို့ပြောနေတာပေါ့။အဲ့ဒါကိုထော်သားထွက်နေတာ။ဒါတော်တော်ကြီးကိုကျေတာ။တခုခုစီကနေပြောလာတဲ့တန်ပြုတ်ကြတဲ့တန်တော်တော်ဆူဆူဝါးဝါကြဲကြဲလာအောင်ဖြစ်နေတာအရမ်းမောင်နေလို့နှုတ်ရှာမတွေ့အောင်မဖြစ်နိုင်ဘူးလားမဟုတ်ဘူးလားကျွန်တော်တီးတီးချက်တော့သွားရှာတယ်ဘာမှမတွေ့ရမင်းတို့ကလည်းကွာအဲ့ဒါငါပြောသလိုပဲကြောင်မဲနေမှာပါမင်းတို့တက်ရှာတဲ့အချိန်ကျတော့ဒီကောင်မရှိတော့ထွက်ပြေးသွားလို့မတွေ့ရနေမှာပေါ့ကဲငါပြောပြမယ်တရေချုပ်တယ်ပဲထားလိုက်အောင်အဲ့အတန်တော့ねငါတို့ကကြောက်မှလားကွာဟမ်ကဲမင်းတို့ကကြောက်လားပြောမကြောက်ပါဘူးငါတို့ကရေးကြောင်ကြည့်နေလေလေတော့ပြောတာပေါ့မင်းမတော်လေအဲ့လိုမျိုးဟိုအကောင့်ထဲမှာမြင်ရတဲ့ကိစ္စတွေယုံကြည်ပြီးလို့ဆိုတော့တော်တော်ခက်တယ်ယုံဟမ်အဲ့လိုပြောတော့ခြုံမင်းပြောလို့မရအောင်ပါဗျာဘာဖြစ်လဲဆိုတော့ဝိညာဉ်တို့နံလောကတို့ဆိုတာရှိကိုရှိတာကျော်ပြောပြမယ်ဝိညာဉ်ပူရာတို့ဝိညာဉ်လွတ်နာတို့ဆိုတာလည်းရှိတယ်စိတ်ကြောင့်ရုပ်ပါပြောင်းလဲသွားတာမျိုးဆိုတာလည်းရှိတယ်ပြီးတော့အဲ့စိတ်ဆွမ်းအားကြောင့်ပဲပစ္စည်းတွေလေထဲကိုမြောက်တက်လာတယ်ဆိုတာလည်းရှိတယ်။ပြီးတော့အဲ့စိတ်ဆွမ်းအားကြောင့်ကိုယ့်ရဲ့ကိုယ်ဘဝကိုပြန်ပြီးတော့မြင်ရတယ်ဆိုတာဖြစ်တယ်လည်းရှိတယ်ဟိုမှာအဲ့လိုတော့ပြောလို့မရဘူး။မရဘူးမရဘူး။ဘဝကတော့လက်တွေ့မမြင်ရတဲ့အရာမှမပြဘဲအရာကိုမှမယုံတာ။ဟုတ်ပါလေ။အမေလည်းမကောင်းလားမသိဘူး။အပါနေ့စီဖုံးဆက်လို့မဟုတ်ပါဘူး။ဟိုခေတ်ထွက်လာတဲ့နေ့ကအမေကခေါင်းမူရဲမူရဲလို့ပြောနေတယ်။အခုဆိုထိတ်တက်နေလားမသိဘူး။ဟာ။အိမ်ပြန်ကောင်းမယ်နဲ့တူရဲဟာ။เนี่ยลุกอ่ะบ้ามาหมดปู่ชอบคนตัวอ่ะยังโอเปลี่ยนนี่โยกจุจิบาจ่องนี่โยกจุဟုတ်တယ်ဟုတ်တယ်สุดแท้บ้ามาจ่องมาเนี่ยกูอ้องคัดပြောดูเลยจ่องแค่ไปอย่างนี้มาวะหุบป่ะเฮ้ชิมองเนี่ยแล้วบ้ามาไม่จ่องเลยเนาะอกูนี่ล้วนน่ะงอเช็ดๆซะก่อนอ่ะเช็ดๆปี้ล่ะญาติมาดิญาติท่านเนี่ยอกูนี่ไปล่ะเนี่ยเดี๋ยวนี้ซี้บาทุบไปเลยเดี๋ยวเนี่ยลุกแกๆๆถอยๆๆไปด้วยเนาะไม่ได้จ้ะบาเนี่ยมาจ้ะเนาะซาพี่รู้สิเราจะเอาหน้าถอดออกเลยปิ้งลุยอัลบอเซียนี่แหละไล่ๆเลยอ่ะเนาะโอเคครับอ่ะกูซาได้ป่ะซาๆๆThank you.
တော့ဘယ်နဲ့ဘာလို့ဟမ်မကြည့်ရဘူးကောက်ချောမယ်ချောမယ်ဘာမှလဲဘာလဲကောက်တော့လည်းမပေါ်နေရလားဟုတ်တယ်အာနေရာနဲ့နေစမ်းပါဘာလို့လည်းမနေကြောက်ပါဘူးဟောပါမယ်မကြည့်ပဲခိုင်းနေဦးညာကြိုင်ကိုယ်ချူဤတမ်းမှာ yeah အော်မင်းတို့လည်းကောင်းမလားဟဲ့အဲ့လိုပါလို့ကျွတ်တော့စားတယ်ကွာမင်းတို့ကလည်းကွာပြဿနာပဲနေဆုတ်နေငါ့ကိုနေရာလက်အလကားနေဆွတ်ပြီးတော့ကြောက်နေရပဲပြီးအောင်မကြည့်ဘူးဇမသာကြည့်လားငါပြတ်မယ်ကြောက်ဝဲမလားကြောက်ဝဲမလားကဲတွေ့ရမလားဒီနကဒီရုပ်တွေနဲ့ခွေးကြီးတော်တော်မမေ့လေ။နင်ကပြီးအောင်မကြည့်ပဲနဲ့လည်းဆွတ်ချောက်နေလား။ဟဲ့တော့ပြီးပြင်းတယ်နော်။ဖျောက်နေပြီးပြင်းနဲ့လုံနေတယ်။မင်းတော်ကလည်းကွာ तू ကကြောက်တတ်တယ်။အဲ့တော့ဒီမဆောက်ပါနဲ့။တခုရွှေဆိုင်မပေါအောင်မင်းတော်ကလည်း။ဘောကငါချစ်လို့ဆောက်တော့ကွာ။အော်မင်းဆောက်ကောင်းနေတင်းနိုင်သွားကြတော့အာမခတ်တယ်လာမခတ်နဲ့။တွေ့နေလားမခွန်းနဲ့သွားကြ။ဒီလိုလုံးပါလေ။တောင်းတောင်းပဲကောင်းတယ်။အေးကွာဟုတ်ပါတယ်ကဲပါမဟုတ်ဆုတယ်အဲ့ဆုတဲ့ကလည်းအရင်စိတ်မဆိုးပါနဲ့။တို့ကကိုပျော်လို့ဆောက်တော့ကွာနော်။ဟုတ်တော့မလုပ်ပါနဲ့ကွာမင်းတော်က။အေးကွာ sorry ပါနောက်မလုပ်တော့နော်။ဟဲ့နော်ဒါလေးဆက်ကြည့်လိုက်ဘာပဲကြည့်လို့ကောဟင်သွန်းနော် Yeah တရက်တလေလေးမန္တလေးကိုနေချင်းမြန်နေသွားမိပါပဲပြန်လဲလာရောအတန်ကြီးကကြားရတော့တယ်အမကတော့အခုလိုလုပ်ပေါ်ကင်ပဲချင်းချင်းတယောက်ကိုတယောက်တကယ်လို့နောက်တာမျိုးမချက်ဘူးသူတပည့်ဆုတက်ကကြောက်တတ်တယ်မင်းတို့တွေလည်းသိနေတာပဲမင်းတို့၆လန်းတာဆုတက်ကအရန်ကြောက်ပြီးတော့တစားဆေးုံနေပါလိတက်ရပါပြီတဲ့ဘယ်နဲ့လုပ်ကြမလဲအဲ့ခါကျရင်အားလုံးလည်းအလုပ်ပြအကင်ပြနေစိတ်နှောက်ရှက်ဖြစ်ရမယ်ခီးစင်တွေလည်းအကုန်ကြန့်ကြပါမယ်နောက်အဲ့လိုမျိုးဖြစ်ပါစေနဲ့မမမကြိုက်ဘူးကွန်ခဲသူတို့လည်းနေပါပြောပါဦးကျွန်တော်ပြောပါတယ်မကြီးရဲ့အဲ့ဒီဖြစ်ပျက်ဖြစ်တဲ့အချိန်ကလေးကကျွန်တော်အဲ့လိုမျိုးတွေမနှောက်ဖို့ကြောင်းပြောထားပြီးသားပါပြီးတော့ကျွန်တော်ကိုယ်တိုင်ကလည်းအလုံးလုံးတဲ့အချိန်မှာအဲ့လိုမျိုးပြောင်းတာနောက်တာမျိုးကျွန်တော်လည်းမကြိုက်ပါဘူးနောက်ကအဲ့လိုမျိုးတွေမလုပ်ကြနဲ့နော်မင်းတို့ညစွတ်ချက်ကိုတောင်းပန်လိုက်ကြဟုတ်ကဲ့အမအောင်လည်းကျွန်တော်တောင်းပန်ပါတယ်တကယ်ကြီးငါတောင်းပန်ပါတယ်ဟာငါလည်းတောင်းပန်ပြီးရောပြီးရောနင်တို့ကလည်းကြောက်ပါတယ်ဆိုမှစရဟုတ်စရလည်းတယောက်နဲ့တယောက်ချစ်လို့ခင်လို့စကြတာပါဒါပေမဲ့ကြည်စားတန်ကရံများကြီးတဲ့နောက်ကိုစင်ငင်းကြပေါ့ကဲမင်းတို့နှစ်ယောက်ကကင်မရာကြီးဆင်ကြတော့ပြီးတော့ record clock ကိုမိအောင်နေနော်နောက်တစ်ခုအယုတ်စစ်တဲ့ကိစ္စမင်းတို့ညဝက်တောင်းဝင်ယူလိုက်တော့ဟုတ်ပလားဟုတ်ကဲ့ဟုတ်ကဲ့ဒီညတော့ဆုတ်ထက်ကစောစောအိတ်တိုက်တဲ့သူကိုနဲ့ animation ကိစ္စကိုမင်းနဲ့စောစောမှာလို့ဟုတ်ပလားဟုတ်ပြာကဲကဲဒါကြတော့အမလည်းအမဘုရားဘက်နေဝဲလာသူချင်းကြီးကိုဘုရားဘက်မထူပါဘူးကဲဒါတော့ငါတော့ငါတို့ကဲမဆင်းရဘာဖြစ်ကွာဒီနေ့ငါတို့ဆုတ်ထက်ကိုစတော့နာနေများသွားတယ်ကွာအေးဟုတ်တယ်ကွာသူ့မုံကြီးကလည်းတော်တော်ကြောက်သွားပါဘူးအော်နောက်ဆိုတိုင်းမစားတော့ကောင်းမထင်တော့ဘူး။ကဲ။ဘာဖြစ်ဒီနေ့တော့မင်းနဲ့ငါနဲ့အလဲကြ။နော်။ဟဲ့ပေါ့။တောင်ဝန်တရက်ပူသွားတာပေါ့။ကဲ။ဆိုတော့ငါတို့ဆန်လိုက်ပြီးမင်းနဲ့ငါနဲ့တူတူစောင့်။ပြီးရင်ဆန်လိုက်3နိုင်ကိုမင်းရစောင့်။ငါအဲ့ချိန်ကအိတ်မယ်ကွာ။ပြီးရင်3နိုင်ကြာငါမနဲ့မိုးလေးလေးကစောင့်။ဟာငါအဲ့ချိန်ကငါစောင့်ရတဲ့အချိန်ကပူတော့များသေးရဲ့တော့။အေးပါအေးပါ။အဲ့ပါအေး။ဒါမဲ့နောက်တယောက်တည်းလဲနော်။တယောက်တည်းလဲတယောက်တည်းလဲ။ပြီးရောပြီးရော။ဘာဖြစ်တော့မင်းနဲ့ငါနဲ့ဒီညာဆက်နိုင်တဲ့အတူဆောင်မင်းနဲ့ပဲငါနဲ့ပဲဟောစိတ်ချဟာအဲ့တော့ယူဘူးလေယူလားယူထားတယ်ဟုတ်ပါ Okay စစ်ကြည့်ပါဦးဟဲ့ဟဲ့ဟာကျန်ပန်းမလေးလုံးနေလေကွာအေးကွာအဲ့ဒီပုံစံခင်ဗျားဘာတရားတက်လာပြီလဲဒီလိုပါငါလည်းမလုပ်ဘူးလေဒီကလုံးချက်ဒီကလုံးချက်ကိုမရွှေ့ပါလားတော်ဒီကနေ့ဘယ်လိုပြီးပါလားဒီဘုရားဟုတ်ဟုတ်ဟုတ်ဘယ်လိုလုပ်ဖြစ်ရလဲကွာငါတို့ဒီပုံစံတိုင်းသူတို့တော့ပြောတိုင်းငါတို့တသက်လောက်ကြံပဲဒီရတယ်သူတို့ကထိနေပါဘာလို့ငါတို့ကမနေရလဲနောက်လာတာအဲ့ဒါဒီကိစ္စမတူလို့ဒီတိုင်းမထားလိုက်ကွာပြီးတော့ဒီမတန်းတင်လာတဲ့ဟာကိုတော့သူတို့ကြည့်နေစီဒါမဲ့
ဆရာကြီးမြင်လဲဆရာကြီးမြင်လဲအားလားအားလည်းခင်ဗျာဟုတ်မြင်လိုက်ဖို့မရမယ်မဟာဗျာအေးဟာဟာမလိုက်ဘူးမလိုက်ဘူးအဲ့လိုဆိုမလိုက်ဘူးလုံးဝမလိုက်ဘူးဗျာဟုတ်ပါပြီမလိုက်ဘူးလေဆင်းအောင်မလိုက်နိုင်ဘူးဗျာဘာမဖြစ်လို့လဲဘလောက်လောလောပေးမှာပေါ့ခင်ဗျာဘလောက်ပေးပြီးကိုမလိုက်ဘူးဗျာဟာဘလောက်ဖြစ်တာလဲရှင့်ကလည်းနှိမ့်ကင်းကြောင်တော့ယူကြောက်နေရလားဟုတ်လေဟိုနှိမ့်ကင်းကြောင်တော့လည်းမလိုက်ဘူးဗျာဂျာကြီးမိုးကြောင်လည်းမလိုက်ဘူးဗျာနေဝင်ကြီးပြောလည်းမပြတ်ဘူးဗျာဝဲလီဝင်လည်းမလိုက်ဘူးဗျာဘလောက်ပေးပေးကိုမလိုက်ဘူးဗျာခင်ဗျားတို့ဟိုတချောင်းနဲ့လည်းငှားသွားတော့ဗျာဟာမြင်းလဲပေါ့တက်ပြီးမှရှင့်တော်တော်ကြောက်တတ်တာပဲဘလောက်လူလည်းမသိဘူးအဲ့ဒီလည်းမသိလို့ပေါ့ဗျာအေးလေဆော့ဆော့ပြောပေါ့မသိလို့ပါဆိုပေပါဟာတော့ဘလောက်လူလည်းမသိဘလောက်မြင်းလဲတော်တော်ကြောက်တတ်အေးတမတော့ပေါ့ဒီကမကောင်းပါဘူးဘယ်လိုမြင်လဲဆရာကိုကြောက်မြင်လဲရတယ်ရှိတယ်လို့ပေါ့ဒီစီမဟာမင်းတို့ကဒီစီမနေကြပါနဲ့အောင်လို့ခေါက်ရောက်နေမယ်မနေကြပါနဲ့ဘာဖြစ်လို့လဲဘာဖြစ်လို့လဲဆိုတော့သူတို့မှနားရအများကြီးရှိတယ်။မနေကြပါနဲ့။သူတို့မှနားရအများကြီးရှိတယ်။မနေကြပါနဲ့။အမေလည်းဘယ်လိုပြောလဲ။မပေးပါနဲ့။ကျမတင်လေးပဲ။ကျမတင်လေးပဲ။မပေးကြပါနဲ့။မပေးကြပါနဲ့။ကျမဟိုမှာမြင်လဲလာပြီမြင်လဲငါအောင်မြင်လဲ။မြင်လဲ။အဲ့ဆိုလေးငါလဲငါလဲမြင်လဲတဲ့။မြင်လဲ။မရှိတော့ဘူး။ဘယ်ဝင်ဟာ။啊对嘞俺都没好不无学没有俺这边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 这นี่อ่ะย้ายถ่ายได้ยุคที่เปลี่ยนเสร็จแล้วนายเวสาเปลี่ยนไปแล้วบลูขึ้นอ่ะล่ะแคมเราตะลงเนี่ยเปลี่ยนตาส่วนแบตเตอรี่กลมน่ะขึ้นไหนได้อะกูรอแคมเราอกงเสียเปลี่ยนไปอ่ะอายุเสร็จแต่ตาวงมินุญาติว่าอยู่ท่าได้มั้ยล่ะไฟเนี่ยหลุดตาสุดแท้บลูขึ้นตาเลยผัดตาลูกบ่มายผัดตาหอบไปมายบลูก็ผัดကိုအောင်ခက်ခါဖြတ်ခိုင်းလို့ပါကိုအောင်ခက်ခါဘာကိစ္စဖြတ်ရတာလဲဟိုမိုင်းတိတ်ခါကြမှာစိုးလို့တဲ့ဟဲ့မာတိတ်ခါကြမှာစိုးလို့လားဟုတ်ပါရဲ့မိုင်းဒီစကားဘာစကားလဲမာတိတ်ခါကြမှာစိုးမာပါလဲလို့လဲပါလဲမာတိတ်ခါကြမှာစိုးဖြန်းမိုင်းညအချိန်မတော်ကြီးကိုအောင်ခက်နေနေရခြံနဲ့ဆင်းသွားတာနိုင်ခွက်လောက်ကြတယ်ပြီးတော့မှပုံပြန်တက်လာကြငါကဒီလူနဲ့ဟဲ့ဟဲ့မဟုတ်သေးဘူးထင်တယ်ဟဲ့ကျွန်တော်စကားတွေကဘာစကားတွေလဲဟမ်ငါကသူ့နဲ့အချိန်မတော်အဲ့လိုမျိုး channel ဆက်နေဆိုတာဘယ်သူမှပြောတာလဲဟမ်ဘာမှသက်သေရှိလို့လဲဘယ်သူပြောတာလဲကြည့်ပြောစမ်းဟဲ့ငါမင်းနေလေဒီစကားပြန်ထွက်လာတယ်အဲ့ဒီအယုတ်တွေပပါလေငါကြည့်ကြမယ်ဟိုကိုအောင်ခက်ခါဖြတ်ခိုင်းလို့ဖြတ်လိုက်ပါပြီမာကြီးပါကပါကတော့မိုင်းရယ်စိတ်မဆိုးပါနဲ့တမီးဘသူ့ကိုမပြောပါဟုတ်ဟုတ်ပါရဲ့မိုင်းရယ်တမီးလည်းဘသူ့ကိုမပြောပါဘူးဟုတ်ဟုတ်ပါရဲ့ကျောင်းလည်းဘသူ့မှမပြောပါဘူးနင်တို့ကဘသူ့မှမပြောပါဘူးဘသူ့မှမပြောပါဘူးမေဟမ်နှုတ်တွေလုံမရဘူးငါပဲမဟုတ်တာလှုပ်ထားတာကြည့်ရနေတာပဲသွားအခုသွားခေါ်ဆိုသွားခေါ်ကိုအောင်ခက်ကိုငါစိတ်တို့လာပြီနော်ငါရှင်းပါဖြစ်မယ်ဟုတ်ကဲ့ပါမကျွန်တော်သွားခေါ်လိုက်ပါမယ်မြန်မြန်ထလေ
မရပါဘူးလားဘယ်လိုဖြစ်တာလဲကွာခဲ့ဒီမှာသူတို့အလုံးကကျမကိုပြောနေကြတယ်မနေ့ညအချိန်ပြတော့ရှင်းနေကျမနှစ်ယောက်တည်းခြံထဲကိုထွက်သွားတယ်တဲ့အဲ့ဒါနိုင်ဘွဲလောက်ကြာတယ်တဲ့ဒီစကားကဘာစကားလဲအထိပ္ပယ်မရှိရရှင်ဘာလို့ရှောက်ပြောရတာလဲအထိပ္ပယ်မရှိတဲ့စကားမဟုတ်မတ်တင်မေကန်ညတော့ကမတ်တင်မေကန်ရှောင်ပြီးခြံထဲဆင်းသွားတာတွေ့လို့ကျွန်တော်ကင်မရာနဲ့လိုက်ရိုက်ထားတာပါကျမကရောင်ပြီးတော့ခြံထဲဆင်းသွားတယ်ရှင်ကတွေ့တယ်မဖြစ်နိုင်တာရှင်ကျမဘယ်တော့မှမရောင်တတ်ဘူးရှင်ဘာဖြစ်လို့ဒီလိုစကားမျိုးတွေပြောရတာလဲမင်းတို့ကကျွန်တော်ပြောတဲ့စကားလေးကိုနည်းနည်းလေးနားထောင်ပေးပါ။ဟိုအခုလိုမျိုးရှောင်တတ်တယ်ဆိုတာဒါရှက်စရာကိစ္စမဟုတ်ပါဘူး။တချို့တွေဆိုလို့ရှိရင်ညဘက်မှာရှောင်ပြီးအဝေးထွက်လျှော်တာတို့ဟိုလမ်းထပြီးရှောက်တာတို့ဒါမျိုးတွေရှိပါတယ်။ဒါကစိတ်ရောဂါအနုစားလေးပါ။ဟိုကုမယ်ဆိုလို့ရှိရင်လည်းဒါကလူလူလေးနဲ့ပြောင်းနိုင်တဲ့ကိစ္စပါ။ဘာမှပြဿနာမရှိပါဘူး။ရှင်းစကားပြတာရမ်းလွန်လာပြီနော်။ကောင်းကဲ့ရှင်းစကားအတိတ်ပဲဖားလေ။ဟမ်ရှင်းချမကိုရှက်ခွဲနေရလား။ရှင်ကျမကိုယူနေတယ်လို့ပြောချင်တာလားရှင်ကျွမ်းကျင်တဲ့ဘာသာဗေဒနဲ့လူတိုင်းကိုအဲ့လိုနှိုင်းရှင်ပြီးမပြောစမ်းပါနဲ့လူတိုင်းမယူပါဘူးရှင်အခုရှင်ပြောတဲ့စကားတွေကကျမရဲ့သိက္ခာကိုဘယ်လောက်ကြာဆင်းသွားစေတယ်ဆိုတာရှင်မစဉ်းစားမိဘူးလားရှင်ဘာသဘောနဲ့ကျမကိုဒီလိုလုပ်တာလဲပြကပြောကျမကိုနားလဲအောင်ရှင်းပြစမ်းပါရှင်ပြောတဲ့ကျမတခုမှလက်မခံဘူးယုံလည်းမယုံဘူးကဲရှင်ကျမကိုညာကင်မရာနဲ့လိုက်ရိုက်ထားတယ်ဆိုရင်ဘာမှလည်းအဲ့ဒီယုံတယ်ကျမကြည့်ချင်တယ်ကျမကိုပြတခုတော့ရှိတယ်ဖြတ်လိုက်ပြီလို့တော့ရှင်ရောမချနိုင်တော့ရောချလို့ကတော့ရှင်ပြောခဲ့တဲ့စကားလုံးတွေအားလုံးတွေရှင်တာဝန်ယူရလိမ့်မယ်ရှင်ယောက်ျားပါယောက်ျားစကားပြောကောင်းပါပြီကျွန်တော်ကင်မရာတွေရအယုတ်တွေကိုပြလို့ရပါတယ်ဒါပေမဲ့ကျွန်တော်တခုထပ်ပြီးတောင်းပန်ချင်တာအဲ့အယုတ်တွေကိုကြည့်မယ်ဆိုရင်မက်တင်မေကန်တယောက်တည်းပဲကြည့်စီချင်တယ်ကောင်းခဲ့ရှင်ဘာလို့အပူတွေပြောနေရလဲဟမ်ရှင်ရဲ့ဒီလိုလည်းမဟုတ်ပါဘူးရှင်ခုပြောခဲ့တဲ့စကားလုံးတွေကဒီကလေးတွေအားလုံးအကုန်သိကုန်ပြီသူတို့အားလုံးသိသွားမှာတော့သူတို့အားလုံးရှိမှာပဲကျမဒီဟာကိုကြည့်ချက်တယ်ရှင်လုတ်ကြံထားတာမဟုတ်ဘူးဆိုရင်ရှင်ပြရမှာပေါ့ဟာကျွန်တော်လည်းငါကိစ္စဘူးမှမရှိဘူးမှတ်တယ်ဘယ်လဲအဲ့ဒါဆိုရင်ပြရရမယ်လေဘာဖြစ်လို့ကျမတယောက်ထဲကြည့်ရမှာလဲရှင်သွားယူလိုက်ပါကောင်းပါပြီအဲ့ဒါဆိုရင်လည်းကျွန်တော်ကင်မရာတွေအကျုပ်တင်မှတ်တယ်မခံဘူးပြပါမယ်ကြည့်မယ်တခုပဲရှိတယ်ကျွန်တော်ဘက်ကထားတဲ့စေနာပေါ်မှာအခုလိုမျိုးအမြင်ခံရတော့ကျွန်တော်တကယ်စိတ်မကောင်းဘူးကျမလေးလေးနှစ်ရှည်လာများအတူတူလက်တွဲပြီးလှုပ်လာကြတယ်လှုပ်ဖို့ကြိုင်ပဲအချင်းချင်းဒီလိုပြောခံရတဲ့အတွက်စဉ်းစားလို့တော့မရကောင်းပါပြီခဏလေးနေစောင့်ပါအတိမင်ခံဘာဖြစ်လို့ပြောနေရလဲသ
တမီးရာဘယ်တော့မှရှိတာလဲကြာလာပြီကြာလာပြီတကယ်နဲ့ကိုကငယ်ပဲကွာမမတော်တော်ရှက်သွားမှမရတယ်မချော့လိုက်ပါကွာဟုတ်ပါတယ်နောင်တော့ပြောမှန်းနေတော့ချော့လိုက်ပါသူ့နေရာမှာသမီးဆိုရင်လည်းဒီလိုဖြစ်မှာပါပဲကိုချင်းစားပါလေကိုအောင်ခက်ရဲ့ကိုရဲ့တော့ချော့လိုက်ပါကျမကြောက်နေပြန်စီအဲ့လိုလည်းပဲဟုတ်မလားမတင်မခံဘူးကိစ္စရှက်နေုံနဲ့ပြီးတဲ့ကိစ္စမျိုးမှမဟုတ်တာဒီအဖြစ်အပျက်ကဘာဖြစ်လို့ဖြစ်ခဲ့တာလဲဆိုတဲ့အဖြစ်ကိုအားလုံးစုပေါင်းပြီးရှင်းနိုင်မှာအမြင်တွေအားလုံးကလည်းရှင်းသွားမှာလေအဲ့ဒါမှမတင်မခံရဲ့အရှက်နဲ့ကိုတိတ်ခါကိုလည်းပြန်ပြီးဆယ်ရီလောက်ကျမလည်းစဉ်းစားလို့မရဘူးကျမဘောမှာအရင်ဖြစ်ဖြစ်ပြန်ရှိတာမှမဟုတ်တာတခါမှဖြစ်ဖြစ်ခဲ့ဘူးလေအဲ့တော့အတီလူစကလုံးကြီးကျမပါစကဘာကြောင့်ထွက်လာခဲ့လဲဆိုတာကျမတွေးလို့ဘူးမရကျမရှက်လေရန်ရှက်တယ်ကျွန်တော်နားလည်ပါတယ်ကိုချင်းလည်းစားပါတယ်ဒါပေမဲ့ရောင်နေဆိုတာကိုရဲ့မသိစိတ်ကဖြစ်တာပဲလေကိုကိုယ်တိုင်ဘာမှမသိနိုင်ဘူးဆိုတာကျွန်တဲ့လူတွေလည်းအားလုံးသိကြမှာပါအရေးကြီးတာနောက်တစ်ခါဒါမျိုးထပ်ဖြစ်ရင်ဘယ်လိုဖြေရှားကြမလဲဆိုတာအရေးကြီးတယ်ပြီးတော့ကျွန်တော်ရဲ့စေနာကိုလည်းတပြုံးမထင်စေချင်ဘူးတခါတလေကျွန်တော်ပြောလိုက်တဲ့စကားအထိပယ်တပြုံးတမီဖြစ်နေခဲ့တယ်ဆိုရင်ကျွန်တော်ကိုခွင့်လို့ကိုတောင်းပါမှာလေကောင်းခဲ့ရဲ့ကျမကတောင်းပါမှာပါကျမမစင်မချင်းပြောခဲ့မိရဲ့စကားတွေအတွက်ကောင်းခဲ့ကိုကျမအနုညာတောင်းပါမှာလေရှင်ကျမဘာလို့ဖြစ်သွားပြီလဲတော့မသိတော့ဘူးကျမတို့အင်တာဗျူးသွားလုပ်တော့စစ်သားဟောင်းကြီးပြောခဲ့တဲ့စကားတွေကိုကျမကိုချင်းစားတယ်ကိုမမြင်နိုင်တဲ့အရာတစ်ခုဘာမှမသိတဲ့အရာတစ်ခုဟာကိုကိုလွှမ်းမိုးချုပ်ကင်ထားတယ်ဆိုတာမျိုးလေးကျမအဲ့လိုမျိုးဖြစ်သွားတာလားမသိဘူးကိုကဲနောက်တစ်ခါကျမအဲ့လိုဖြစ်မှာစိတ်ပူနေမိတယ်အဲ့ဒီကကြိုင်ကောင်းခဲ့ကျမကိုမြင်မြနှုတ်လိုက်ပါတော့စဉ်းညာလိုက်တာစဉ်းမြင်ပါနဲ့မတင်မခင်အဲ့ဒါတွေကိုကောင်းနေရနေထုတ်လိုက်ပါတော့ခုနကတော့ကျွန်တော်ပြောခဲ့သလိုပဲပြဿနာတခုကစုပေါင်းပြီးဖြေရှားမယ်ဆိုရင်မတွေ့နိုင်ကြအောင်မရှိပါဘူးခရီးတခုထွက်လာတယ်ဆိုတော့ဒီလိုပါပဲပြဿနာဆိုတာအနေနဲ့အများတော့ရှိနိုင်တာပဲလေ။ဒါပေမဲ့ကျွန်တော်တို့တွေအခုလိုမျိုးကြီးဖြစ်နေရဆိုရင်တခြားသူတွေလည်းဘလို့မှနေရကြမှာမဟုတ်ဘူး။အဲ့တော့အားတွေကိုအခုလိုလောဆယ်မှာမိထားလိုက်ပါ။ကဲ
ကျွန်တော်တို့အထည်ကိုပြန်ဝင်ပြရအောင်နော်ကောင်းကဲ့ကျေးဇူးအများကြီးတင်ပါတယ်ရှင်ဘလို့ပါဦးမရဲ့အချင်းချင်းနေပဲကောင်းလားနိုင်ငံကြီးကောင်းလားကောင်းလားနိုင်ငံကြီးကောင်းလားကောင်းလားအောင်ပါအောင်ရှိနေကောင်းလားနိုင်ငံအောင်မှာအားလုံးအေးဆေးပဲโอเคနိုင်ငံကြီးโอเคအားဆိုမင်းအောင်မှာတိကျဆက်ဆက်ပြီးတော့အပေါ်ပြန်တက်ခက်လိုက်တော့နော်အေးအဲ့ဒါနေကြလိုက်တာရောအေးရောငါကြလိုက်တယ်ငါကြလိုက်တယ်မင်းတို့တရားကြလိုက်လားတရားကြလိုက်တယ်ဘူးရောကြလိုက်တယ်ငါငယ်ရဲ့အေးဟုတ်တယ်ရောဒီအတန်နဲ့ငါစီရမဟုတ်ဘူးမင်းစီကိုလိုက်ပို့တာညာလားဟာမဟုတ်ဘူးရောအမျိုးသမီးအော်တယ်နေရောငါကြားရင်ရောရောအေးပြီးတော့ရောမင်းအဲ့ဒါဆိုလို့ရှိရင်လိုက်တို့ကိုချင်းလိုက်လိုက်တို့ကိုချင်းလိုက်အေးဟုတ်ပြီးငါခုပဲချင်းလိုက်မယ်ရောအေးရောမင်းပြီးပြီဆိုတော့အပေါ်ပြန်တက်ခဲ့တော့နော်ရောကြားလားရောကြားလားအေးအောင်ငါခုပြန်တက်လာပြီအေးမင်းပါတယ်နေကြလိုက်။တန်ရတော့တေချာတက်ကူကမကြောက်ဘူးကွာ။ဝမ်းဝမ်းနဲ့။ဟဲ့။ဒါပေမဲ့တကုတ်ကူအကူကြီးတောင်းနေတာအတန်ပြုတ်ကွာ။ဟုတ်တယ်။ပြီးတော့မိမအတန်လို့လည်းငါကြားတယ်။အေး။မတန်တဲ့လူတွေတော့ပြောလိုက်အောင်ကွာ။ဟာနေရောနေရော။ခဏပြော။ဘာလို့မှဘာထောက်ထားမှရှိတာမဟုတ်ဘူး။ပြီးတော့ပြောင်းပြစ်ပြောင်းလည်းရတာမဟုတ်ဘူးဆိုတော့ဂျန်တဲ့လူတွေကြောက်တာပဲအဖက်တင်နေအောင်ပဲ။ဟဲ့။မင်းလည်းငါလည်းတယောက်တည်းပဲသိတာဆိုတော့ဒီတိုင်းပဲထားလိုက်ပါအတေးချာတော့ကြားလိုက်တယ်ကွာ။အေးရတော့ဟုတ်တယ်။ခါလက်တိတိချာချာကိုကြားလိုက်တယ်။ไอ้ดูเจ้าก็เลยดีเองก็หม่อไปแล้วจริงนะจาอีเว้ยฮะแต่แม้งาละติดไม่ทูจาเนี่ยก็กูจะเสร็จเปลี่ยนนะรอบต่อไปเลยเปลี่ยนจอฉันแน่โหย่องเลยพี่ก็ดีลูกบ่เนเนเลทูจาเนี่ยกว่าอะเจ้ามามาชิชิงก็ซินไปแล้วไล่ชาฉันแน่ย่อเนี่ยลงมาชาลงไม่รู้หรอกกว่าไอ้ดูชิชิงก็เปี่ยวตัวละไม่ยอมตัวแม่งก็ไม่รู้อะไอ้ดูไม่รู้เลยอ่ะอ๋อมึงอ่ะแหละไม่รู้แล้วสรแล้วงาบ่รู้ติมาเลยไม่ติรู้ซินจีล่ะบ่ถ้าซื่อเองมึงไอ้ดูก็มัดมีล่ะเอ้ยโหงาเด่หมอกูเฮียမင်းတို့ကောင်နေလဲအဲ့လိုမျက်နှာကိုတခါမြင်မှုလိုက်လို့ရှင်တတလုံးမတော်မှမိမှာမဟုတ်တော့ဟာစိုးတော့မစိုးဘူးကွာဒီအိမ်ကြီးရဲ့စိန်ခေါ်မှုတွေက
တဖြည်းဖြည်းနဲ့ရှင်ခုမှုတော့ကောင်းလာပြီ睡梦，你爹楼边那他穿哪个？搞哪不？拿来修包来。ဒါကြောင်ရောင်းရပါကဲမိုင်ဟိုစိတ်ကိုအေးထားပါဒါဘာမှမဖြစ်ပါဘူးဗျာနော်ကဲဟိုမိုင်ရေလေးတောက်လိုက်နော်ကဲပြေးပြေးထားပါမိုင်ရေတော့ကလာရေတော့ကလာကဲဟုတ်ပါပြီအဲ့ဒါတော့ဆက်ပြီးတော့ညောင်းပြီးတော့ပြန်ညမိုင်ကိစ္စတော်တော်ထူးဆန်းလာပြီနော်ကွန်ခက်အဲ့တော့ရိုးရိုးထားရအောင်လားဟင်အဲ့ဒါစဉ်းစားကြရပဲကွာအခုလိုမျိုးဖြစ်တာလေနှစ်ခါလောက်ရှိနေပြီပြီးတော့ဒီလိုအဖြစ်အပျက်မျိုးတွေဟာအရင်တော့လည်းတစ်ခါမှမဖြစ်ခဲ့ဘူးဒါတွေအားလုံးကဒီကိုရောက်မှဖြစ်တာလေကြီးပဲပြီးတော့ရောင်းနေဆိုတာမသိစိတ်ထဲမှာဆွဲနေတဲ့အရာကိုအိပ်ပျော်နေတဲ့အချိန်မှာထပြီးလုံးမိတာမျိုးကွာမင်းပြောပုံရဆိုလို့ရှင်အမကြီးရဲ့မသိစိတ်ကရှင်မို့မကျေနပ်လို့
တော့ရက်ကြည့်တာနဲ့ဖြစ်နိုင်အဲ့တော့မဖြစ်နိုင်ဘူးကွာဘာဖြစ်လို့လဲဆိုတော့ခီးတစ်လျှောက်လုံးမာကြီးနဲ့ရွှေမုံနဲ့ဘာပြဿနာမှရှိကြတာမဟုတ်ဘူးဒီကောင်ပြောတာဟုတ်တယ်ကွာနောက်ပြီးတော့ငါစဉ်းစားမိတာတစ်ချက်ရှိသေးတယ်အဲ့ဒါဘာလဲဆိုတော့ရှောင်းနေဆိုတဲ့နေရာမှာကွာတချို့တွေကမျက်လုံးကိုလုံးဝမှိတ်ထားပြီးတော့ရှောင်းတယ်နောက်တချို့တွေကကျတော့မျက်လုံးကိုတဝက်နောက်ဖွင့်ထားပြီးတော့ဟိုမျက်လုံးနည်းနည်းမှီးပြီးတော့ရှောင်းတာအခုမာကြီးရှောင်းသလိုမျိုးကွာမျက်လုံးကိုလုံးဝဖွင့်ထားပြီးတော့ရှောင်းတာမျိုးတော့ငါတစ်ခါမှကြားလည်းမကြားဘူးတွေ့လည်းမတွေ့ဘူးအဲ့တော့ဘာဖြစ်ဖြစ်ငါတို့တွေမာကြီးကိုဒီထက်ပိုပြီးခရူးဆိုင်ပေးဖို့တော့လိုလိမ့်မယ်ဘာဖြစ်လဲဆိုတော့အခုဒီကိုလာတဲ့ခီးစင်မှာယောက်ျားလေးဆိုတော့ငါတို့သုံးယောက်ပဲရှိရလိမ့်ကျန်တာတွေအားလုံးကမိန်းကလေးတွေကြီးပဲဒီမိန်းကလေးတွေတခုခုဖြစ်တယ်ဆိုလို့ရှင်ငါတို့မှာပဲတာဝန်ရှိတာအဲ့တော့ငါတို့တွေသူတို့ကိုပိုပြီးခရူးဆိုင်ပေးဖို့လိုလိမ့်မယ်ကျေးဇူးတင်ပါတယ်ကိုအောင်ခတ်ရဲဆုတောင်းလဲကြောက်လို့ဘလုံးနေလို့နေရာမှန်းတော့မသိပါဘူးရပါတယ်ဟာပြဿနာမရှိပါဘူးဒါပေမဲ့တခုရှိတာမာကြီးကကသူတခန်းထဲမှာသူတယောက်ထဲနေတာလေအဲ့တော့မာကြီးတို့ကဟိုစိတ်မချရအောင်ဖြစ်နေတယ်ဟိုနင်တို့နှစ်ယောက်အခန်းထဲမှာမာကြီးကိုခိုးပြီးထားလိုက်မယ်ဆိုလို့ရှင်ဘာဖြစ်ပြီးပို့ပြီးတော့ဆိတ်ချရမယ်နေပါစီကိုအောင်ခတ်ရဲအခုဖြစ်ပြက်နေတယ်ထူးထူးဆန်းဆန်းဖြစ်ပြက်တယ်ဟာကျမတယောက်တည်းရှိနေတဲ့အချိန်မှာမှဖြစ်နေတဲ့တကူအဲ့တော့၃ယောက်ပေါင်းပြီးနေလိုက်မယ်ဆိုရင်ဖြစ်ချင်မှဖြစ်တော့အဲ့ဒီခါကျရင်တဲလုံစားတွေပါအကုန်ပြတ်သွားလိမ့်မယ်ပြီးတော့ကျမအရှုံးပေးချင်ပါရောက်လိုက်ပါမာကြီးပြောလည်းဟုတ်ပါတယ်ရပါတယ်မာကြီးဆန္ဒရှိတဲ့အတိုင်းပဲလုပ်ပါအဲ့တော့ဒါပေမဲ့တခုတော့ရှိတယ်ကွာဟိုမိန်းကလေးတွေအတွက်ပို့ပြီးတော့အနေငယ်ခင်းတော့အောင်မတို့တွေအလှည့်ကျတာဝန်ယူပြီးတော့ညာဘက်ကိုမအေးဖဲနဲ့စောင့်ပေးကြရင်ကောင်းမယ်ဟာကြားလေကောင်းတော့ဘောကောင်းတော့ဘောအော်အဲ့ဒီလိုပြင်ပန်းခံပြီးစောင့်ပေးမယ်ဆိုရင်တော့မမတို့လည်းကောင်းကောင်းအေးဝါတာဘောရပါတယ်မရအခုကျွန်တော်ကခဏပဲအေးပြတ်တေးွားတဲ့ခါကျွန်တော်တောက်လျှောက်ကြီးအိတ်နေရမှာမရတယ်အေးစီရတယ်ရုံးကောင်းစူမိုငမကြီးရဲ့မကြီးလာမဖွင့်တာနဲ့အာသမီးလည်းဖွင့်ကြည့်လိုက်တော့ပွင့်နေလို့ဝင်လာတာ။မကြီးလောက်ချက်တော့ကြောက်တယ်မှတယ်။ဘာလို့ဆိုတော့ဟိုမိုင်းမိုင်းလာပြီးဒီတပ်ပုံကြီးကဘာလို့ရမှာလဲ။အဲ့တပ်ပုံမိုင်းပြေးပါ့။မိုင်းရလေနောက်နေပြန်ပြီ။ခုနကလေအပေါ်ထဲမှာမိုင်းသမီးကိုလာပေးသွားရလေ။ဆွတ်တယ်မိုင်းကဘာလို့နောက်ရမှာလဲ။ခေါင်းကိုက်လုံးလုံးစေးတောက်ပြီးအိတ်နေတာ။မိုင်းလာမပြေးဘူးတခြားလူပြေးတာဖြစ်ပါလိမ့်မယ်။တခြားလူပေါ့မကြီးနော်။မိုင်းခေါင်းပြေးလို့တော့ခဏလေးပြန်လိုက်။ချမ်းလို့မိကြီးကငါမလောက်ပြန်ချက်ပါဘူးဟာဟုတ်ကဲ့ဟုတ်ကဲ့မိုင没几个吧，把这打的了。刘娜龙啊，妈呀，
Aku di dalam labi. Eh? Kalau malay lu miro, tu apa nama dia? Kanek, ngatu kanek ulai lah. Tu apa? Eh, saya tahu biro eh ni aja abi je. Di dalam aku, malabi yang mahu pula. Rasu, di dalam aku betul labi ale. Aku betul labi ale. Oh ni ale ha, mai ber labi lah ni bapa. Ini ha. Ini ada tinggal ni lah. Jadi ya, nuriu, nanti lola. Mati u, mati u. Nino nanti lah. Mati u. Kalau kita apa ni mu? Kebah, orang suruh Maya ni untuk mereka naik bis boleh dah ni bawa. Tapi biro suruh jauh ni nene. Ngah dia buat mimpi macam. Jauh, jauh, jauh. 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 จับปุ่มเนี่ยมหาเมียอินเดียนี่จะมาดูด้วยอ่ะดีจับปุ่มเนี่ยอมีตะมีเนี่ยคลีอ่ะไอ้ดิไอ้เนี่ยไอ้ชิมบ่เว้ยตีตัวได้อีชิดาก็ตุกคลีกูดิเปี่ยงนี่ซะคลีอ่ะดิคลีบ่ไอ้มีตะมีอ่ะตี้ออกจากก้าหมอกปีตีตัวได้สวยตะลิงจะเปลี่ยนออกไปมา ไอ้เองนี่เจ้ามาเว้ยตุ๊กกูตุ๊ซวยโจชาไปแล้วตัดตีตัวได้ทีนี้ก็รอมีบ่มีคลิปผิดตัวแล้วกว่าแล้วตะคู่ทุซันน่ะจนเราอยากกันเนี่ยมาอ๋องแค่ถั่วตัวสุดแล้วซาลงปอล่ะนี่น่ะมีอ๋องแค่หมูล่ะหอบบ่ได้อะน่ะจังน่ะจนเราซึ้งซ่านี่ล่ะ จนเราดีเอ็นยูเลยแต่เขามาไม่อยากบูดีเอ็นยูเนี่ยเป็นอะไรมาเป็นแต่ผู้อะไรแบบนี้เราจะนอนทำไมล่ะพี่ยี่ตัวอะไรสิล่ะจนเราเส้นสายลูกไม่อยากพี่เนี่ยล่ะถ้าสิมินูมันนี่สิจันโอยี่ตัวอะไรดูเลยมารู้มันนี่สิจันโอมารู้เพื่อการงานทำไมล่ะยี่ตัวอะไรพี่ไหนนะเว้ยเฮ้ยเราจีนี่สู้เลยจีนยาวนี่ไปสิเนาะมินูเปลี่ยนที่นี่รู้ว่าแต่ตัวนี้เนี่ยกว่า ที่เจ้าจีนี่สู้แล้วไม่สู้เลยจีนมะกองบอกว่าจันโอรู้เพื่อนผมมาคุณลุงมีสู้ยิ่งไปเยอะแต่จีนสู้จะมาเลยแต่เมื่อจันโอรู้เลยอยากทราบอีกทั้งหลายวิสุกเรียดีเอซีเซนิโอใช้กู้ทุลุบทุนหลังเกล้าดีเอซีเซนิโอพี่สาวอ่างใช้กู้ว่าเลยจันโอมาตามวิสุกเรียกว่าเอามินว่าจันโอรู้ว่ารอบลูอันเนียมอยู่เวชิชิ นับยันเลยว่าสิ่งกูท้าบ่าวจันโอรู้ดีดีเอซีซีโอที่ดีใช้ยาคุบิโร่ไปแต่กูที่ดีไม่มีชาบยาบัวเจ้าแต่ปุ๊บยี่จีลูกบ่าเฮ้ยมีนวดเราสวยกว่าเนี่ยสรุปว่าป้ามันเปลี่ยนลูกบ่าวที่มันนี่ตัวจ่ายนี่ตัวสรุปมีนวดเฉลี่ยเอ๊ะแต่กูมีอะไรบ้างเนาะกูยี่ลูกแกเป็นสรุปกูจ้องจับบ่าวเจ้าสิรู้ไหมว่าโอเคเจ้าบุญ คุณมีบ้างไหมเจ้าบ้าง
าได้เว้ยบ้าวสุดโหดละบ่ตู้มาหีท่าละบ้าวอกูยอกละบ้าเลยละกาไปท่าเราบ่รู้กูเลยว่ะกาไปท่าเราลายิงว่ามาดูบ่ฮู้ว่ะอะสิสิตะเยยกูจะยิงว่ะบ่ว่ะแกว่าไอ้กิสิตะเยยเนี่ยวุ่นนี่มาท่าไล่ป่ะงารู้บ่รู้สะตะนูยามาดีโลซาได้ยีท่าจังเนี่ยงารู้ว่าบ้าวกูหนีไปอ่ะบ่รู้ติมาตรุเนี่ยงารู้ว่าบ่รู้สะตะนูยามาแกคนแท้นี่แหละแม่มาดิကိုညီနေနဲ့ဆက်သွယ်ပေးရတဲ့ချိန်နည်းနဲ့ချိန်ပေးလိုက်လားအရင်ကနေမှအခုညီတောင်းပြီးတော့အစင်းဆက်သွယ်လို့ရရပါလေဘာမှအစင်းဆက်ဆံကြမလို့ဘူးဟဲ့ဟာ ID ပြတော့ဒါရဲဆက်ဆံလို့ရတယ်အေးမင်းတို့တကယ်အခုညီလိုချင်တယ်ဆိုရင်တဲ့ပြောဘာလဲကွာပြရချက်ချက်ချင်းချင်းဆန်းရပြတိတ်ဆိတ်ပြီးတော့ငါလုပ်ကျုပ်ကူညီနိုင်ပါတယ်ကျုပ်အရင်နေ့တွေကဒီအိမ်ကြီးရှေ့မှာလာလာရက်ကြည့်နေတာခင်ဗျားတို့အားလုံးကိုတတိပေးဖို့ကြိုးစားခဲ့တာပဲဒီအိမ်ကြီးမှာခင်ဗျားတို့ဆက်နေမယ်ဆိုလို့ရှိရင်ခင်ဗျားတို့အားလုံးရဲ့အသက်အန္တရာယ်ကိုပေးမယ်လို့ရှိနေတယ်အဲ့ဒီလူဟာဥတီလာလို့ခေါ်တဲ့ဥအောင်ခတ်ပဲဗျာဥတီလာနာမည်ကဥအောင်ခတ်ဟုတ်လားဟုတ်တယ်ကျုံမျက်နာပေါ်ဒဏ်ရာတွေရတယ်ဒီလူကြီးကြောင့်ရခဲ့ရတာဒီအင်ရှင်တွေကိုလည်းသူပဲလှုပ်ချတက်ဖြတ်ခဲ့တာဗျာဒါဆိုရင်ခမရဒီအိမ်ကြီးမှာဖြစ်ပျက်ခဲ့တဲ့အကြောင်းအရာတွေအားလုံးအစနဲ့အဆုံးထိသိထားတယ်ပေါ့သိရပါဗျာဒီအိမ်ရဲ့အင်ရှင်တွေဟာစော်ဝါမျိုးတွေအရမ်းပဲချမ်းသာကြတာဗျာဘိုးဘွားပိုင်ယတနာကြီးလေသူတို့မှအများကြီးရှိတယ်ဒီအိမ်ရဲ့လူရောဟာဥအောင်ခတ်ပေါ့ဥအောင်ခတ်ဒီအိမ်ရဲ့ပစ္စည်းကိုလိုချင်တော့ဒီအင်ရှင်တွေအားလုံးကိုလုတ်ကြတက်ဖြတ်ဖို့အတွက်ကြုတ်ခိုင်းခဲ့တာဗျာအဲ့ဒီနေ့ကသူတို့မိသားစုတစုလုံးခီးထွက်မယ်နေ့ပေါ့ကြုတ်ကိုကားမောင်းခိုင်းပြီးတော့လမ်းတစ်ခုရောက်ရင်ကြောက်တဲ့ကိုထိုးချဖို့အတွက်ကျုပ်ကိုအကူအညီတောင်းခဲ့တာ။အဲ့ဒီအချိန်မှာကျုပ်တခုခုဖြစ်သွားလို့ရှိရင်ကျုပ်မိသားစုအတွက်အဆအဆရရတာဝန်ယူမယ်လို့ကျုပ်ကတိပေးခဲ့တယ်။အဲ့ဒါကိုရှင်ကလက်ခံခဲ့တာပဲလား။ကျုပ်ကဘိန်းရှူနေရရင်တလောကလုံးမေ့နေတဲ့အချိန်ကျုပ်မိသားစုပုံမှာလည်းဘာတာဝန်မှမချေယူခဲ့ဘူး။မိသားစုကလည်းကျုပ်ပေါ်မှာညှဉ်းညင်းနေတဲ့အချိန်ပေါ့ဗျာကျုပ်မှာသမီးလေးနှစ်ယောက်ရှိတယ်ဒုတိယသမီးလေးဟာနှလုံးရောဂါကြောင့်ဆေးကုသဖို့အတွက်ငွေလိုနေတယ်အဲ့ဒါကိုဥအောင်ခက်ကဆေးကုသပေးမယ်လို့ကျုပ်ကိုကတိပေးတယ်အဲ့ဒါကြောင့်လေဥအောင်ခက်ခိုင်းတော့ကျုပ်လက်ခံခဲ့တာကျုပ်အသက်ရှင်နေတဲ့ကာလပတ်လေးမှာမိသားစုအတွက်တစ်ချိန်လောက်တော့တာဝန်ရှိစီခြင်းနဲ့ဗျာဒါဆိုရင်ဒီတဲ့အိမ်သားလုံးကိုရှင်တတ်ခဲ့တာပေါ့မိသားစုတစ်စုလုံးတော့ကြုံမတတ်ခဲ့ပါဘူးဗျာအဲ့ဒီနေ့ဟာဆရာကတော်ရဲ့တမီးလေးကနေမကောင်းလို့ဆိုပြီးတော့ဆရာကတော်ခီးမထွက်ပဲနဲ့အိမ်မှာကြံခဲ့ခါတိုင်းတော့ဗျာအဲ့ဒီကောက်ဥအောင်ခက်ကမောင်းနေကြအဲ့ဒီနေ့ကြမှာနေပြန်မယ်ဆိုပြီးကျုပ်ကိုထားခဲ့ရလမ်းကြတော့ကျုပ်ကကားကိုကြောက်ထဲကိုထိုးလာခဲ့တယ်အဲ့ဒီအချိန်မှာပဲအင်ဂျင်ဦးဝမြိုင်ဆုံးသွားတယ်ဗျာကျုပ်လည်းကားမီးလောင်တဲ့ဒဏ်ရာရေးကြောင့်ညနာမှာအခုဒဏ်ရာရေးဖြစ်ခဲ့တာပဲပြီးတော့ကျုပ်ထောင်ကျတယ်ထောင်ကထွက်လာတဲ့အချိန်မှာကျုပ်သမီးလေးဆုံးသွားတယ်ဗျာမရှိတော့အဲ့ဒီဥအောင်ခတ်ဆိုတဲ့လူကကျုံမိသားစုတစုလုံးပေါ်မှာဘာတောင်းဝင်မှမရှိခဲ့ဘူးဗျာတတော်ကတိမတီရဲ့လူရောမာရဲ့ဗျာအဲ့တော့ဆိုလို့ရှိရင်အင်းရှင်မိမရဲ့ကလေးရောဘလို့ဖြစ်သွားလဲတမိသားစုလုံးလုတ်ကြံတက်ဖြတ်ဖို့အတွက်သူပဲအစီအစဉ်ဆွဲခဲ့တာကြံခဲ့တဲ့အင်းရှင်မိမကိုလေသူပဲတတ်လိုက်တယ်လို့ကျုပ်ကထင်တာလေဗျာကျုပ်ကတော့
ထောင်ထဲမှာပေးသွားပြီလို့သူကသိထားတယ်။ကျုပ်ထောင်ကပြန်ထွက်လာတဲ့အချိန်မှာကျုပ်မျက်နှာပေါ်ဒဏ်တွေကြောင့်သူကျုပ်ကိုမမှတ်မိဘူးဗျာ။ကျုပ်တို့မိသားစုနဲ့သူ့ရန်ကိုကြောက်တာကြောင့်တခြားကိုပြောင်းရွှေ့ပြီးနေထိုင်ရတယ်ဗျာ။ဒီအိမ်ထဲမှာအင်ရှင်လေးရဲ့ယန္တနာပစ္စည်းတွေမြုပ်နှံထားတယ်ဆိုတာသိတယ်။အဲ့ဒီပစ္စည်းတွေသူရသွားလားမရသွားလားဆိုတာကျုပ်မသိဘူးဗျာ။ကျွန်တော်တို့အားလုံးနဲ့အနေနဲ့ကြောက်မှာဆိုလို့ကျုပ်လာပြီးတတိပေးတာဟုတ်ကျုပ်ပုံရင်နေတာအဲ့ဒါပဲဗျာဦးလေးရဲ့သမီးအကြီးကဘယ်ဘယ်လောက်ရောက်ပြီလဲခလေးမတို့ရွယ်ပဲရှိပါလိမ့်မယ်သိကြပါရဲ့မြင်းလဲကိတ်မှာတွေ့ခဲ့တဲ့မင်းကလေးကဦးလေးရဲ့သမီးပဲနေမှာသူကသမီးတို့အားလုံးကိုဒီအိမ်ကြီးကြောင့်တတိပေးသွားတယ်ဒီတပ်ပုံတွေကအမျိုးသမီးကိုကုလေးတည်လာရင်တည်ရဖို့သူမရဲ့အဲ့တပ်ပုံတွေကမင်းကဒီအင်းရှင်ရဲ့ဆရာကတော်ပဲလက်ထဲမှာခြိထားတဲ့ကလေးရလေဆရာကတော်ရဲ့ကလေးပဲကျေးဇူးအများကြီးတင်ပါတယ်ဗျာအခုလိုမျိုးခင်ဗျားကျွန်တော်တို့ကိုကူညီပြီးလှပြီးပြောပြပေးတာကျွန်တော်တကယ်ကိုကျေးဇူးတင်ပါတယ်ဒီအိမ်မှာဖြစ်သွားခဲ့တဲ့ဖြစ်ပျက်တွေအတွက်လည်းတရားနည်းလမ်းကြောင့်ဘယ်လိုဖြေရှင်းရမလဲဆိုတာကျွန်တော်တို့အားလုံးစုပေါင်းပြီးတော့တိုင်ပင်ကြမှာပါကဲအားဆိုရင်ကျုပ်ကိုခွင့်ပြုလောက်ပါဗျာကောင်းပါပြီကဲဒါဆိုရင်တော့ရှင်းသွားပြီခုနေ့ညမတ်တီမီခန်အပြင်ကိုထပြီးလက်လျှောက်သွားတော့ကျွန်တော်ကရှောင်းနေလို့ပဲထင်ခဲ့တာတကယ်တော့ဒါရှောင်းတာမှမဟုတ်ပဲအဲ့ဒီညမတ်တီမီခန်ကပျော်လို့ကိုအိတ်လို့မရတာလို့ပြောခဲ့တယ်ပြီးတော့သမီးလေးရောက်နေပြီလို့လည်းပြောခဲ့တယ်ဒါဆိုရင်အဲ့ဒါဝိညာဉ်တစ်ခုခုမတ်တီမေခန့်ကိုပူကပ်ပြီးတော့ပြောတာပဲဖြစ်ရမယ်ဝိညာဉ်တစ်ခုအဲ့ဒီဝိညာဉ်ဒါဆိုရင်ဒီထပ်ပုံတွေကအမျိုးသမီးဒီမျိုးသမီးသိကြတယ်ပေါ့ဟုတ်တယ်ပြီးတော့ကျွန်တော်အခန်းထဲမှာအောင်ခတ်ထွက်သွားလို့ရေးထားတဲ့စာကလည်းကျွန်တော်ကိုပြောတယ်လို့ထင်ထားတာအဲ့ဒါဥတီလာကိုပြောတာပဲဖြစ်ရမယ်။ဟုတ်ပါဘော။တောင်းလာနေပြီ။ Okay ။ဒါဆိုရင်တော့အကူကြီးတောင်းထားတဲ့သူကအကူကြီးတောင်းထားတဲ့သူကဟုတ်ဖြစ်တာလေ။ဘာဖြစ်တာလဲ။မိုင်းတော့တော့ဘာဖြစ်တာလဲရှင်မွေ။ဒီအိမ်ကလည်းသမီးရဲ့အိမ်ပါ။ဒီတော့ဘယ်အခလေးလေးကလည်းသမီးပေါ့တကယ်ပြောတာလားရှင်မပြီးတော့ဒီတပ်ပေါ်မှာအမျိုးသမီးကသမီးတကာအမမေမမေသမီးအမေI'm sorry.
你们在哪里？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 
ဖိကရပုတ်နေအရှင်ကိုချီရောအခန်းကြီးတစ်ခုရောက်နေပြီဘသူကလည်းမသိဘူThank you.
lê Shui mong ya vi Thì Shui đau xao la vi hô Tâm bí lê hô tuy chê lô Mì mì sao nghe hạ chá เนี่ยตะเชนเลยอ่ะตะบีกันแกเราอ่ะตะบีไม่มีชอบใต้เดชาตะเชนเลยตะบีเฮ้พี่กามาบีตีตัวบีเฮ้ตัวบ้าตะบีโอตะบีโอเอียช่วยเอาเอาแค่กาลุกจังเก Yeah.
Mile. Mile. Mimi tuaro melo. Mimi tuaro. Tumi o mimi secha me. ပြန်ရတော့မှာမို့လို့ဦးလေးကိုတော့တယ်တာပါပြန်ရတော့မလားဟုတ်ကဲ့ဟိုကျမတို့ရိုက်ကူးရေးစီစဉ်ရလဲဟိုလူကျင်တာတွေအားလုံးပြီးတဲ့လောက်ရှိပါပြီဒီအိမ်မှာနေခွင့်ပေးတဲ့အတွက်ဦးလေးကိုကျေးဇူးတင်ပါတယ်နေရထိုင်ရတာကိုအဆင်ပြေကြရလာကွယ်အိမ်မှာသူကြာဖြစ်စဉ်လေးရရှိရအောင်အကြံရအောင်အဆင်ပြေပါတယ်အဆင်ပြေဆိုရင်ပြီးတာပါပဲကွယ် ဒီညမှာလို့အဆင်ပြေနေသွားဆိုမှန်းတို့အဆူရရှိတယ်ကွာမဟာမြိုင်အင်းကြီးကကျွန်တော်တို့ဘာတစ်ခုမှဒုက္ခမပေးခဲ့ပါဘူးအခုအညီတောင်းတာလေးပဲရှိတာပါအခုအညီတောင်းတယ်လားဟုတ်တယ်ဟုတ်တယ်လားကျွန်တော်အထင်ပြောရင်တော့မဟာမြိုင်အင်းကြီးရဲ့မိသားစုဝင်တွေအားလုံးဟာအသက်ခံကြရတယ်လို့ကျွန်တော်တို့ထင်တယ် ဒီတစ်ခါအိမ်မှာပေါ်လာတဲ့စလုံးကကိုကြီးကြပါတယ်ဒီမိသားစုဝင်တွေကတယောက်ယောက်ကအကူကြီးတောင်းတဲ့စာပဲဖြစ်မှာဟုတ်ဦးတည်လာအောင်အဲ့လိုမထင်ဘူးလားဟောဦးမရှိတော့ဖြစ်တဲ့ကိစ္စဆိုတော့ဦးကတော့သူများပြောလို့ပဲတည်တာပေါ့ကွယ်ဟုတ်ကျမတို့ကားစီးအောင်မှာမလို့နောက်ကျနေမှာဆိုလို့ပြန်လိုက်ပါအောင်မယ်ကောင်းပါရှင်ကောင်းပါ ကျွန်တော်စားစားတောင်ပေးခံလို့ဘယ်နှထားမျိုးမသိအဲ့ရှာနေကြဘူးဘလို့ပေးလိုက်တာလေကွာအူးထင်ကြော်ရတဲ့ဦးတိလောက်ပေးခံလိုက်ကြမျက်နှာမှာလည်းမီးလောင်တန်းနေနေပြဘာဖြစ်တာလဲမေးကြည့်တော့မဟာမြိုင်အင်ကအိမ်ပိုင်ရှင်နဲ့ကားမောက်တာလေအေးကြီးသွားကွာကြီးသွားပဲဟုတ်ကဲ့ကြီးပါ
လိုဖြစ်တာဘလိုဖြစ်တာလဲဆိုတော့တိတိကျကျသိချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီအိမ်ကြီးထဲမှာတက်ထားတဲ့ကင်မရာတွေပြန်ဖွင့်ကြည့်မှာပဲတိတိကျကျသိရမှာပဲဩဃာသဩဃာသကာယကံဝစီကံမနောကံလွန်ခဲ့သော15နှစ်ခန့်ကကွယ်လွန်သွားခဲ့ပြီဖြစ်တဲ့ဒေါ်နိုင်ရင်နင်းရင်ကြီးကြီးပဝန်းကျင်ရှိသောမကျွတ်မလွတ်သူအလုံးတို့အားအမြာအမြာအမြာကျူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြာကြာမြာအမြာအမြာအမြာကျူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြာကြာမြာခင်ဗျာခင်ဗျာခင်ဗျာရောမူကြ